Tadavakhate Tayake Inyin Chanda Javase Tadavakhate Tayake Inyin Chanda Javase Tadavakhate Tayake Inyin Chanda Javase Not the car. Tadavakhate Medhake Inyin Chanda Javase Tadavakhate Medhake Inyin Chanda Javase ตัตวะคติงตุอิณะโลเอ่ยไนเมตตาธรรมตุเกญญีอาลุเอ็งเจ็งชันตาจะวาสีตุเมตตาธรรมตุปุลุปีตมะปะเลสะเตนพลบะปีเยนิทาธนารณ์ณะท่องงายากาเสเนณะคุกอสะตะกะเรตะท่องต้องยาคนเสเปิเนตะวุรวะละซาสะนะเยกะเรเนณะท่องโกคุ 6月26日，那场歌，曼德勒庙，邦勒达阿多恩西，他妈被曼多的喊。曼勒庙嘛哈奥尼，耶拉纳兹，加乌安，阿桑阿泽多，阿康古德塞西，耶拉纳卢尼，尼亚布达，迪拉纳罗，偏波耶普。 တရားစာအုပ်တရားတိတ်ခွေပြည်စီရိအခမဲ့၅ရံကြီးအကျိုးတော်ဆောင်လုပ်ငန်းနှစ်နှစ်ပြည့်အထိမ့်မှဖြစ်ခြင်း၆ညတိုင်တိုင်ပူဇော်သည့်အထူးဓမ္မတပင်ကြီးဤနောက်ဆုံးညမှာဓမ္မဒါနကောင်းမှုကုသိုလ်ရှင်မန္တလေးမြို့မဟာအောင်မြို့လေတန်ပြန်မောင်အရှိ အကွက်၄၂၀မလကာချာယနေ့ဥစိန်လင်းတော်မြတ်မြတ်မိသားစုတို့ဤဓမ္မဒါနဓမ္မဒါနကမ္မကုသိုလ်ရှင်ဥစိန်လင်းတော်မြတ်မြတ်မိသားစုတို့နှင့်တကွယရနာလူငယ်ဖွဲ့များရောရှင်ဒီညကျောက်လာကြသည့်အလုံးသောဆွေတော်မျိုးတို့ဓမ္မပရိသတ်များအတွက် ဟောကြားပေးဖို့ရွေးချယ်လာခဲ့တဲ့တရားဓမ္မကတော့ဒီကနေ့ကတိလက္ခဏတဝက္ခပါဠိတော်တာမေညာဖလသုတ်ပါဠိတော်အခြားကထာမြတ်မှာလာရှိသည့်အဇာတတမင်းကြီးရဲ့ဝတ္ထုဇာကြောင့်ဟုထုံတို့၍သူတော်ကောင်းတို့မှတ်မိလွယ်အောင် တရားကောင်းစဉ်လေးပေးထားပါတယ်အေးရွေမပျော်တော့ညာပေးတဲ့ကြီးတို့ပါတရားအခုယရဏလူငယ်များဖွဲ့မြတ်ဗုဒ္ဓဒေသနာတော်များပြန်ပွားစေဖို့တနည်းပြောရင်လူများစွာတို့ရဲ့နှလုံးသားမှာမြတ်ဗုဒ္ဓဤအဆုံးမှများ ကိန်းဝတ်ပြီးတော့တရားကိန်းတဲ့နှလုံးသားများဖြစ်နေငြိမ်းအေးကြစေဖို့ကြီးဝဲခြင်းနဲ့တရားတိတ်ခွေများတရားဝေစီရီခွေများတရားစာအုပ်များအခမဲ့ငါးရန်လာတာနှစ်နှစ်ပြည့်ပြီဘယ်လူမျိုးအတွက်ဖြစ်ဖြစ်ဘယ်နိုင်ငံအတွက်ဖြစ်ဖြစ်ပေးတဲ့ကြီးတို့စာပေးပြီး အမတန်အရေးကြီးတဲ့အခန်းကဏ္ဍကနေပါပါလေလူမျိုးရဲ့အဆင့်အတန်းဘလောက်မြင့်
ေးလာသုံးတာအကဲခတ်ချင်တယ်ဆိုရင်အဲ့ဒီလူမျိုးရဲ့ဇာပေအဆင့်ဘယ်လောက်မြင့်တယ်လဲဆိုတာကြည့်ရတယ်ဇာပေအဆင့်အတန်းတွေကိုအကဲဖြတ်တဲ့အခါမှာပေးတတ်ချေလို့ရေဘာနဲ့ကဲဖြတ်မလဲဒါလို့ဇာပေမျိုးတည်လူသားလောကအတွက်ချီးရောက်စွာအကျိုးပြုတယ်လေဆိုတာကိုအကဲဖြတ်ဖို့ဆိုရင်ပြေသက်ချင်လို့ရလူနှလုံးသားမှာကိန်းဝန်းနေတဲ့လူသားလောကကိုပူလောင်စေသောစူပွတ်စေသောလူသားလောကကြီးမမျက်မတန့်ဖြစ်စေသောလူသားလောကရဲ့ငြိမ်းချမ်းရေးကိုအန္တရာယ်ပြုသောလူနှလုံးသားတွေကလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေကိုဘလောက်ရော့ကျသွားစေတယ်လဲဘလောက်ခေါင်းပါသွားစေတယ်လဲအဲ့ဒီအချက်ပေါ်မှာဘူတီပိမစာပေကိုအကယ်ဖြတ်မယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓရဲ့ဆုံးမစာပေများလောက်လူနှလုံးသားငြိမ်းချမ်းရေးလူသားလောကငြိမ်းချမ်းရေးကိုအကျိုးပြုတဲ့စာပေဦးဇင်းတို့တော့တခြားမမြင်ပါပေးတတ်ကြည့်လို့ရှိရလားမရှိပါဘူးဗျာစာပေတွေအမျိုးမျိုးရှိပါတယ်ပေးတတ်ကြည့်လို့ရအဲ့ဒီစာပေအမျိုးမျိုးမှာစာဖတ်တဲ့လူတွေကဖြတ်ဖို့အကဲခတ်ဖို့ရဟောဒီစာပေကိုဖတ်ခြင်းအပြင်ငါနှလုံးသားငြိမ်းချမ်းရေးကိုဘလောက်တိတိယောက်ယောက်အကျိုးပြုတယ်လေငါပတ်ဝန်းကျင်လောကကြီးငြိမ်းချမ်းရေးကိုဒီစာပေကဘလောက်အကျိုးပြုတယ်လေလို့ဒါအမြဲတမ်းသတိထားဖို့လိုတယ်စာပေဖတ်ရှုကြရမှာပြည့်တဲ့ကြည့်လို့အဲ့ဒါကိုအဲမပြတ်မိရင်အကဲမခတ်မိလို့ရှိရင်လေစာဖတ်ပြီးတတ်ကိုရာဂမကင်းသေးသောဒေါသမကင်းသေးသောမောဟမကင်းသေးသောတဏှာဖြင့်ဗက်လိုက်တတ်သည့်စိတ်ဓာတ်များကိုမဉဏ်ဘုံဉဏ်ဖြင့်မချေမုန်းနိုင်သေးသောပုထုဇဉ်ဆာယေဆရာများဟာအဲ့ဒီဇာဖတ်ပိတ္တရဲ့စိတ်ကိုလွဲမှားတဲ့စီဆွဲခေါ်သွားရင်အဲ့ဒါပါသွားရောအဲ့တော့ဇာပေကလည်းကဘာမှာအမျိုးမျိုးရှိတာကိုဗျာလေဝေဝါဒလေယာဝါဒဆိုရှယ်လေဝါဒကွန်မြူနတီဝါဒစသည်ဖြင့်ပေါ့အဲ့ဒီလိုအမျိုးမျိုးဆွဲဆောင်တတ်တဲ့စပေတွေရှိတဲ့အတွက်အကဲဖြတ်ဖို့အကဲခတ်တတ်ဖို့လိုပါတယ်လူသားလောကငြိမ်းချမ်းရေးကိုအထောက်အကူပြုစေနိုင်တဲ့စပေပြောမယ်ဆိုရင်တော့မြတ်ဗုဒ္ဓရဲ့ဒေသနာပဲပါပါလေမြတ်ဗုဒ္ဓရဲ့ဒေသနာ၆ဝိုင်းရဏလူငယ်ဘွဲဟာအဲ့ဒီကဘာအမြင့်ဆုံးစာပေဖြစ်တဲ့မြတ်ဗုဒ္ဓရဲ့ဒေသနာတော်များသူများစွာရဲ့နှလုံးသားစီကိုရောက်သွားအောင်ဆောင်ရွက်နေကြတာအင်မတန်ဝမ်းမြောက်ဖို့ကောင်းပါလေဥစဉ်တို့လည်းပဲအတိတ်ထွက်သည်များထွက်သည်များဝီစီရီဝေများရောစာအုပ်များရောရဏလူငယ်ဖွဲ့ကိုအမြဲတမ်းလှူပါတယ်။စာအုပ်သုံးအုပ်ထွက်ပြီးသွားတာပျော်ရွှင်ငြိမ်းချမ်းသောမိသားစုဆိုတဲ့စာအုပ်ကပြန့်နေတယ်။အဲ့ဒါကြောက်ဝိုင်းရောက်သလားမရောက်သလားတောင်မသိရဘူး။ကျန်တဲ့ကံကောင်းကြပါစေနဲ့ချစ်တန်ရောစဉ်ကျွတ်မြင့်ဆိုတဲ့စာအုပ်တော့လှူထားတယ်။ဝီစီရီကိုများလဲခွေ20ကျော်လောက်လှူထားပါတယ်။အဲ့ဒါစာပေအရေးကြီးလို့မြတ်ဗုဒ္ဓရဲ့ဒေသနာများအရေးကြီးလို့ပါအခုလည်းပဲအဲ့ဒီကျေပြန့်တဲ့မြတ်ဗုဒ္ဓရဲ့ဒေသနာတော်များမှာတစိတ်တည်းသာတရားတစ်ပုဒ်ထုတ်ပြီးတော့ဓမ္မပိဋကတော်ကိုလက်ဆောင်ပေးဖို့ရွေးလာတာအေးရမပျော်သောညာဒေသကြီးတို့ပတ္တယာဧကံဓမ္မယံဘဂဝါရာဇကဟေဝိဟရတိဇေဝကတ္တကောမာရပိသတအံဘဝနေမဟာတဘိက္ခုတံခေနသတ္တိံအတ္တတေလတေဟိဘိက္ခုတတေဟိ
ေကံတဝါသောတမယံကကလမဘဂဝံဘုံသော၆ဆုံးတကုကုနှင့်ပြည့်စုံကြောကြရှင်တော်မြတ်ဖရာကြီးသည်ရာဇကဟေတောင်ငါလုံးကခိုးသည့်ရာဇဂျူရွှေမျိုးတော်၌ကောမရဝိသတာဗျာမင်းသားတိမွေမျိုးအတ္တဇီဝကတသမောသောဇီဝကဤအံဘာဝနေတယဥယံတော်မှာမဟာတဂဝါပြမြတ်တော်ဝါရေတွအပြမြတ်ပြလဆောသောဘိက္ခုတံခေနယဟန်တော်အပေါင်းနှင့်အဂတေလတေဘိက္ခုတတေဟိ1250ဂုံသောယဟန်တော်တို့နှင့်တတ်ထေရတို့တကားဝိဟရတိတရားဓမ္မဟောညွန်ပြကနေညာရှင်ပြောတရင်သောစံလေတော်မူပါဘေတ္တိရာဇဂျူမြို့ဥဒ္ဒတိုင်းနဲ့ဂိစကုတောင်ရဲ့ကြားထဲမှာတရဥယင်တော်ကြီးတော်ရှိပါလေတရဥယင်တော်ပေသာကြီးတို့ဘာတော်အဲ့ဒီတရဥယင်တော်ရဲ့ပိုင်ရှင်ကသမတော်ဇီဝကဆရာဇီဝကဟာမြတ်စွာဘုရားရဲ့တရားတော်နာပြီးတော့သောတာပန်ဖြစ်ပြီးတဲ့နောက်ဘုရားထံမကြာခဏချင်းကန့်ကျင်တဲ့ဆန္ဒဖြစ်တယ်။မြတ်စွာဘုရားတရင်300ဝေလူဝန်ကျောင်းဟာအနှဲငယ်ဝေးတယ်။ဆိုပြီးတော့သူပိုင်တဲ့တရဥယင်တော်ကြီးထဲမှာတရဥယင်တော်ကြီးရဲ့အလယ်မှာဒီလိုဓမ္မယုံလို့ပေါ့။ကဇောင်းဝန်ကြီးဆောက်ပြီးတော့ပါကဇောင်းဝန်ကြီးရဲ့ပတ်ချာလည်းမှာလည်းသံဃာတော်များတရင်သုံးဖို့ကျောင်းဆောင်တယ်ကျောင်းဆောင်တယ်နေတန်ရာညံ့တန်ရာနေရာတွေဇင်းကြံလန်းတွေကမထမ်းကြောင်းတွေဆောက်ပြီးမှဖယားနဲ့တန်ကကိုလှူထားတာတရဥယင်တော်ထဲမှာဒေသကြီးပဲတော်တယ်အဲ့ဒီရာဇဂျူရဲ့အန်နီတရဥယင်တော်ကြီးထဲမှာဘုရားမြတ်စွာသင်္ဃာတော်ဘုံ1250တို့နဲ့အတူတကားတရင်သုံးစံနေတော်မူစဉ်တေနခောပန္နာတမေနထောခာကာလစီတုံးကမာဂရောမဂရတိုင်းကိုဆိုရသောဝေဒီဟိဗုဒ္ဓဝေဒီဟိမိဖယားဤသာဖြစ်တော်အဇာတတတမမွေးဖွားမိကရေကဖားခင်ရဲ့ယံသူဖြစ်နေတဲ့အတွက်ကြောင့်ဇာတတအမည်ရှိသောရာဇာမင်းကြီးသည်ပန္နရတေ35ယတုဤပြည့်ကြောင့်ဖြစ်သောတတဟုပေါ်တည်းဆိုဥပုပ်နေမှဆံဥပုပ်နေဒေသကြီးတို့ပဲဥပုပ်တဲ့ဥပုပ်နေကလာဇံရှိရဲ့လာပြီးတော့ရှိရဲ့ဥပုပ်လည်းရှိတယ်။လာတိလာကွယ်မှာ15ရဲ့ဥပုပ်လည်းရှိတယ်။ရမစုံတဲ့လာဆို14ရဲ့ဥပုပ်လည်းရှိတယ်။လာဇံလာဆို6ရဲ့ဥပုပ်မဟုတ်ဘူး။လာပြီးတော့14ရဲ့ဥပုပ်လည်းမဟုတ်ဘူး။15ရဲ့ဥပုပ်လေပေတကြီးပဲဥပုပ်ပန္နရဘေ35ယတုဤပြေကြောင့်ဖြစ်သောတတဟုပောတိဆိုဥပုံနေမှာကောမူတိယကုမုဒ္ဒရာကြရိပွင်တုံးပွင်စေဖြစ်ထသောသတ္တမသိနိယမူလီလာတို့ဤပြေကြောင့်ဖြစ်သောပௌနာယလာဥရုနေအဖြင့်ပြေသောပௌနမရာတိယတဆောင်မုံလာပြညာမှာပေတကြီးတို့ပဲညတယ်ဘုလိလပြည့်ချောင်းဆိုတော့ဝါဇူလပြည့်ကစပြီးတော့မိုးစတဲ့ဆိုတော့ဝါကောင်လပြည့်ဆိုရင်တလတော်တလင်းလပြည့်ဆိုတော့တရင်ကျော်လပြည့်ဆိုတော့
တဇောင်မောလပြည့်ဆိုတော့သတ္တမသိနိယမောလီလာတို့ဤပြေချောင်းဖြစ်သောပုံနမယရတ္တိယတဇောင်မောလပြည့်ညမှာပြိပတ်ကြီးတို့ဘယ်ညလဲကောမုဒိယကုမုဒ္ဒရာကြာရေပွင့်တုံးပွင့်ဆဲဖြစ်ထသောသောင်မုလပြည့်ညဆိုတာလူကြီးသူမတွေပြောတယ်ကောင်းကင်မှာကျက်မှတဝတ်စာတောင်းတိမ်မရှိဘူးတိမ်နေကင်းစင်ပြီးတော့မှနခတရရေစုံနဲ့ညာပေတကြီးတို့ပါရေစုံနဲ့ညာဖောလမင်းကြီးကလည်းရာဇကြိုမျိုးနဲ့တကွာကပါလောကကြီးပေါ်မှာငွေရောင်နေပဲဖြန့်ထလို့အယံလှနေတဲ့ညာตายาล้นเณญญากอมุจียากุมุฑราจาริป่วนเณญญาเยกันนี่เยกันนี่มาลาหยองซ้ํามาป่วนลั้นเณกุมุฑราจาริป่วนเณญญาบาบันดิป่วนเลยกุมุฑราจาสอดาลาหยองซ้ํามาป่วนลั้นเณปั้นมาအဲ့ဒီပန်းတွေကလည်းပွင့်ပြီးတော့ကျေတရားတွေကလည်းစုံကောင်းကင်ကြီးတစ်ခုလုံးဟာပြာပြာလက်လက်မိတ်တုံမိတ်တုံနဲ့ခတ်ကျေတရားတွေနဲ့လာဝန်းကြီးကလည်းပြေးဝိုင်းပြီးတော့ตาရလွန်လာတဲ့ညာတဇောင်းမုံလာပြီညာပင်ညာရာဇဂျုံမျိုးမှာတဇောင်းမုလပြည့်ဆိုရင်တော့တဇောင်းတိုင်းနက်ခတ်ပွဲဆိုတာရှိတယ်တဇောင်းတိုင်းနက်ခတ်ပွဲတက်မျိုးလုံးပျော်ကြတဲ့ပွဲအင်းရှိမှလမ်းလေးလမ်းလေးမှာသက်ဖြူတွေခင်းပြီးတော့မှပေါက်ပေါက်တွေကျဲလို့ရေပြေအိုးတွေတဲငပြောပင်တွေဆိုင်လမ်းတိုင်းလမ်းတိုင်းမှာကြော်ပွဲရွှင်ပွဲသဘင်တွေနဲ့ပေါ့တမျိုးလုံးပျော်နေကြတဲ့ညာဘယ်ညာလဲရသဂျုံမျိုးတမျိုးလုံးဟာတဇောင်းတိုင်းနဲ့ခတ်သဘင်ပွဲကိုဆင်နှွှဲပြီးတော့မှပျော်ရွှင်ကြည်နူးနေကြတဲ့ညာမှာအိမ်မှာပြောတဲ့သူတယောက်ရှိတယ်ဗျဘိဗတ်ကြီးတို့ဘသူဖြစ်မဲ့ထင်လဲဝေဒေဟိဗုဒ္ဓဝေဒေဟိမိဘယံဣသဖြစ်သောအဇာတတ္တတုမမွေဖွာမိကလေးကဖခင်ရဲ့ယံသူဖြစ်တဲ့အတွက်ကြောင့်ဇာတတ္တအမိရှိသောမမွေခင်ကလေးကဖတ်ဤရဲ့ရန်သူဖြစ်နေတာလေဒီဓမ္မနဲ့ပိဋကကြီးတို့ထို့သဖြင့်လူငယ်များသိစေချင်တာပါလူပေါင်းမမှားဘူးပါပါတယ်ပြီးတော့နားလည်စေချင်တာတစ်ချက်ကပါလဲဆိုရင်ဖခင်တို့ရဲ့ဒါလေးဖော်ကျူးချင်တာပါအိပ်၍မပျော်သောညကိုဖန်တီးတာပိသက်ကြီးတို့တခြားမဟုတ်ဘူးရဲ့။နောင်တာအဲ့ရမပျော်သောညတွေအသင်ချေဆိုတဲ့တခြင်းရှိပါလေ။အဲ့ရမပျော်တဲ့ညကိုဖန်တီးတာတခြားမဟုတ်ဘူးရဲ့။နောင်တာပါပါလေ။သောရသထောဇတသမင်းတိဓိဝဇာနေ၌၎င်းရတ္တိဇာညင်း၌၎င်းနေတံအိပ်ပျော်ခြင်းကိုနလဘတိမယရှာခြင်းလေလေအိပ်မပျော်ညာလေအိပ်မပျော်ဘာလို့အိပ်မပျော်တယ်လဲဆိုတော့နောင်တနှိပ်စက်လို့ပါနှိပ်စက်လို့အဲ့ဒီနောင်တကိုဦးဇင်းတို့အဘိဓမ္မာကပြောတာကုတ်ကုတ်စာလို့ပြောတယ်ဘာလဲလဲကောကောဇံကောကောဇဆိုရပစ္စာနုတာပလက္ခဏံတွေ့တွေ့ပြီးတော့တဖန်ပြန်လဲပူပန်နေတဲ့သဘော
ပြုလုံးမိခဲ့တဲ့မကောင်းမှုတွေမပြုလိုက်မိတဲ့ကောင်းမှုတွေနဲ့ပတ်သက်ပြီးတော့တွေးတွေးပြီးတော့စိတ်နှလုံးပူလောင်နေတာအဲ့ဒါကိုပါဠိလိုဘိဓမ္မာမှာဗာတယ်လေကုတ်ကုတ်စာတဲ့အင်္ဂလိပ်လိုမှတ်ချင်တော့ guilt လို့ခေါ်တယ် guilt ဆိုတာကိုမြန်မာပြန်တော့ဗာတယ်လေ မြန်မာပြန်ခိုင်းတာပါဠိလိုမပြန်ခိုင်းဘူးအဲ့ဒါကကျွမ်းတယ်မန္တလေးသူတွေပိတ်တာပါအင်္ဂလိပ်ကိုပါဠိလိုပြန်ချရတာတုတ်ကုတ်စာတဲ့မြန်မာပြန်တော့နောင်တဘူး သူ dictionary အဖွင့်ကိုသွားကြည့်လိုက်ဘာပြောတယ်လဲဆိုရင် feeling of shame for having done wrong အဲ့ဒါခုနကကုတ်ကုတ်စာလို့ပါဠိလိုခေါ်သော guilt လို့ english လို့ခေါ်သောဩဟာရကို definite လုပ်လိုက်ဖွင့်ဆိုလိုက်တာက for having done wrong အမှားလုပ်ထမ်းမိတဲ့အတွက်တဲ့ feeling of shame ဆိုတာရှင့်နေတဲ့ခံစားမှုပူလောင်နေတာကိုပြောတာပါပဲဒီအစတသက်မင်းဘာလို့အိမ်မပျော်သလဲနောင်တနှိမ့်ဆက်လို့ ဘာလို့ခဲ့တဲ့အတွက်နောင်တနှိမ့်ဆက်ခံရရတယ်လို့ဆိုတော့ဘသူကိုတတ်လို့အောက်ဇန်တတ်ဆိုတော့ကအဇတတတ်သူဆိုတဲ့ပါဠိကမမွေးဖွားခင်ကလေးကဖခင်ရဲ့ရန်သူအဲ့ဒီပဲထွက်တယ်တမျိုးလုံးပျော်နေတဲ့ညမှာအင်မတန်ตายရတဲ့ညမှာသူအိတ်မပျော် အထာကရာဖွင့်ရပြောရရင်မမွေးဖွားခင်ဝိတိဟိမိပြန်းကြီးရဲ့ဝမ်းမှာပဋိသန္ဓေနေစဉ်ကလေးကဝိတိမိပြန်းကြီးချင်ချင်းတတ်တာအဟံကနေရင်ကြောင့်မောင်တော်မင်းပြားဤဒက္ခိနာဘဟုလို့ဟိတံလက်ရလက်မောင်းသွင်းကိုပြီးဝေရန်သောသုံးရပံဘုကအဟောဝတ္တကောင်းလေစွာကြည်စာ သာတတပါတိတံတေတိနာကလေးကဘေပိတာရမောင်တော်မင်းမြတ်ရဲ့လက်ရလက်မောင်းသွေးကိုဖောက်တောက်ခြင်းနဲ့ခြင်ချင်းတတ်တာဝန်တယ်မှာကလေးကသွေးတောင်းတာပေးသားကြီးတို့ရေသာဇောတမ်းမိုက်များဟာဝန်တယ်မှာကလေးကဖောက်တောင်းတယ်ဝိတိမိပြန်းကြီးဟာသူ့စိတ်ထဲမှာ တန်းတန်းလေးဒီချင်ချင်းဖွင့်မပြောမျိုးသိထားတယ်ပြောလို့ရတယ်မဖြစ်တဲ့ကိစ္စမျိုးသိထားတာရက်တေကြာတော့ပိန်ချောက်တာအသားရည်တွေကညှို့ချောက်တာဘိဗိတာရမင်းကြီးကမိဖုရားကြည့်မိဖုရားမင်းရဲ့ကိုယ်အရေးအစင်းတွေဟာအရင်ကနဲ့မတူဘူးဘာဖြစ်တာလဲမောင်တို့ကိုပြောပါ မမေးပါနဲ့မောင်တော်မပြောပဲရစေနဲ့ပြောလို့ရတယ်မဖြစ်တဲ့ကိစ္စဘူးဗျမင်းမောင်တော်ကိုမှမပြောရင်ဘသူ့ကိုပြောမှလဲတဲ့ဘယ်ကိစ္စမဆိုမောင်တော်ဆောင်ရွက်ပေးမယ်ပြောပါဇောအတင်းပေးတော့မှအဲ့ဒီချင်းချင်းကိုဖွင့်ပြောပြတာလက်မောင်းသွေးကိုတောက်ချင်တယ်တဲ့အော်မိဖုရားနဲ့ဒါမြန် ยีจี้ขွင့်တဲ့လုတ်လို့ဆိုซี้เสียขอแล่ยาแล่ม้องကိုชวยด้านเนี่ยแค่ပြီးมาชวยขွက်เงินเนี่ยไอ้ตีตวยကိုခံပြီးมาเยเนี่ยย่อပြီးတော့ไต่ทาไปตัดด้วยไอ้จ้ะมาอาตาฉินจင်းปี่เปี่ยวเด้เด้มันมวยเก่งกระเด้ก็ตวยตองน่ะบดุรุง အဲ့ဒါကိုပုံနှဖြူပုံနှညိုနမိတ်ဖတ်ဆရာတွေကဘယ်လိုနမိတ်ဖတ်တယ်လဲလို့ဆိုတော့အရံကဘောဟောရီကိုဝန်ဟာအဇာတော်ရေဝမမွေးဖွားမိကြတဲ့ကရင်ကျော်ပင်ပိတာရမင်းကြီးတတ်တူရန်သူဒီဘဝိတ္တိဖြစ်ပေလိမ့်မည်မမွေးခင်ကြတဲ့ကဖခင်ရဲ့ရန်သူဖြစ်နေပြီဒီမင်းသားကပဲဒီကလေးကပဲဖတ်အေဘိဗိတာရကိုပြန်တတ်လိမ့်မယ်လို့
နမိတ်ဖတ်တာနမိတ်ဖတ်တာဝေရိယလီဗျာကြီးကအဖေတတ်မဲ့ကိုဝန်ကိုငါမလွယ်ဘူးဆိုပြီးပါအဲ့မှာဥယျင်ကစားသွားတယ်လို့လို့နဲ့ဥယျင်တော်ကိုသွားသွားပြီးမှဒီကိုဝန်ကိုဖျက်ချတာဝမ်ပိုက်ကိုနှိပ်နဲ့ခိုင်းပြီးဖျက်ချတာကဘောနပတတိတဲ့ကိုဝန်ကမကြောက်တချိန်မအောင်မြင်နောက်တချိန်ဥယျင်သွားဖျက်ချမအောင်မြင်အချိန်ချင်းသွားပြီးတော့ဒီကိုဝန်ကိုဖတ်အေးတတ်မဲ့သားရာဇဝင်မှာစတင်မခံဘူးဆိုပြီးတော့မှဖြတ်ချဖို့ကြိုးစားတာအောင်မြင်ရဲ့လားအောင်မြင်ပါဘူးဗျာ။ဗိမိတာကမြင်ရဲ့မိဖုရားအချင်းချင်းခါကဥယင်ကစားတွားနေတာပုံမမှန်ဘူးဆိုစုံစမ်းကြည့်တော့သိရော။ကိုယ်ဖြတ်ချဖို့သိသွားလား။မိဖုရားမလုတ်ကောင်းဘူးတဲ့။ဒီကလေးလေးဟာတာလသမီလာတောင်မှမတိရသေးဘူးတဲ့ဇပုဒိတ်ပါကိုသားသမီးကိုပြန်တတ်တဲ့မင်းမိဖုရားလို့အမဲဇက်ထင်ကြံရဲ့မဲမလို့ရဘူးဆိုပေးပါအဆောင်အရှောက်နဲ့ထားတာကိုရင်ကစားအထွက်မခံဆောင်းလျှောက်တဲ့အနာမခွန်မခံမိဖုရားကြီးကနေနှင့်အောင်နဲ့မွေးမွေးချင်းဒီကလေးကိုတတ်ပြစ်မယ်ဆိုပေးပါဆုံးဖြတ်ထားတယ်ဒါပေမဲ့လို့ပေးတတ်သူရေမင်းမိဗျာမောင်းမမိတ်တန်တရားအမြဲတမ်းအနာကမခွာတော့ကိုလာလွယ်ဆယ်လာလဲဖွားကိုဖွားဖွားချင်းဒီကလေးလေးကိုမင်းကြီးထံယူသွားတာတတ်လို့ရသေးလားတတ်လို့မရဘူးမိဗျာယူမပြောင်းအတော်လေးချစ်စရာကောင်းတဲ့အွယ်ရောက်ပြီဆိုမှဝေဒေဟိမိဖုရားသူ့သားလေးကိုပြတာအဲ့ဒီကြတော့လေဝမ်းနဲ့လွယ်လာရတဲ့အမေပဲမချစ်ဖဲနေပါမလားပௌကသိနေဟောသားပေါ်မှာချစ်တဲ့ချစ်ချင်းတွေဩပစ္စည်းနှလုံးသားထဲမှာဖြစ်ပေါ်လာပြီချစ်သွားတယ်ကျင်တဲ့လွယ်တဲ့ပေါ့မတတ်ဖြစ်တော့ဒီကလေးမင်းသားလေး16နှစ်သားအရွယ်ရောက်တော့အန်ဒီမှာဖခင်မင်းတော်ဗိမ္ပိတာလမင်းကြီးကအိမ်ရှိမင်းယာဓုမှာသားပါလေဘာရသက်ဘေယာဓုတဲ့ငငယ်ရွယ်ရွယ်ပေါ့အဲ့ဒီယာဓုကိုငငယ်ရွယ်ရွယ်နဲ့ရတဲ့အချိန်မှာသူဆရာဖြစ်လာမဲ့အရှင်ဒေဝတ္တကလည်းစိတ်ရင်ဝင်နေတဲ့အချိန်အရှင်ဒေဝတ္တပါဝင်နေတဲ့ချိန်တော့သာရိပုတ္တသာသာရိပုတ္တရာယိပရိသပရိသတိမဟာမြာပြလာ၏မဟာမောဂလနတ္တမဟာမောဂလံဤပရိသပိပရိသတိလည်းမဟာမြာပြလာ၏အရှင်ဝါကတ္တပရုတဝေယံလက်ရယံတို့ဟာပရိသတ်တိများစွာရှိတယ်။များစွာဖခင်ကလည်းသူတို့ကိုအသီးသီးယာဓုတွေဧတတဲ့ဘွဲ့ဓုတွေထားတယ်တဲ့။ငါလည်းပဲယာဓုရှိမှဖြစ်မယ်တဲ့။ကဲရှင်ဒေဝရဟံဗာမက်ပါလေ။ယာဓုမက်တဲ့ဆရာအရှင်ဒေဝရနဲ့အင်းယူတတ်တဲ့ဇာတတ်နဲ့တွေ့တော့မယ်ဘယ်လိုတွေ့တယ်လဲဆိုတော့အင်းယာဓုရှိဖို့ဆိုတာတဲ့နောက်လိုက်ပိတ္တပေါ်မှာဖြစ်မယ်တဲ့နောက်လိုက်ပိတ္တပေါ်ဖို့ဆိုရင်လည်းလက်ပေါ်မှာဆိုပြတော့မှာလက်ပေါ်ဖို့ဆိုရင်လည်းရှင်ဘရင်နေကိုးကွယ်ခံရမှာဖြစ်မယ်အရှင်ဒေဝရတွေ့တာဘယ်ပါကြီးဘသူလဲအဲ့ဒီမှာဗိမ္ပိတာရမင်းကြီးသူ့နောက်ပါမလားစဉ်းစားကြည့်တယ်မပါနိုင်ဘူးတဲ့ဖယားနဲ့တွေ့ခြင်းသောတာပန်တည်ပြီးတော့ဖယားသဘီရင်ဖြစ်နေတယ်မင်းငါနောက်မပါနိုင်ဘူးတဲ့ကောတလမင်းကြီးဆိုတယ်ဖယားသိကြည့်နေတာငါနောက်ပါမှာမဟုတ်ဘူးတဲ့စဉ်းစားတော့အဲ့ဒီခုနအိမ်ရှိမင်း
တအဇာတတကိုတွားတွေ့တာဟုတ်ပြီဇာတတကငယ်သေးတယ်တဲ့တကောလေးပါလေးပြပြီးစီယုံလိုက်ရင်ငါပဲပါနိုင်တယ်ရှင်เทวราဟာမညာဖို့ညာမရတာလားရှိတယ်အရိယာတော့မဖြစ်ဘူးပောထုဇနိကံအိတ်ဒိပတ်တော်တဲ့ပုထုဇဉ်ဖြစ်နေတကောရတယ်ဗျရှင်เทวราဘာရထားပါလေတကောဆိုတာပါဝါပဲပါဝါဆိုတာအာနာလိုပဲအစွမ်းရှိတယ်အန္တိပါဝါအာနာဆိုတဲ့တကောဟာစိတ်ကြကောင်းတဲ့သူတွေရဲ့လက်ထဲကိုရောက်ရင်အများအကျိုးရှိဖို့ဖြစ်သွားတယ်စိတ်ကြညံ့တဲ့သူတွေရဲ့လက်ထဲကိုဒီတကောအာနာပါဝါရောက်သွားလို့ရှိရင်လူအများဆင်းရဲမလားချမ်းသာမလားအခုသူတကူကိုတလွဲအသုံးချပြီးတော့အဲ့ဒီမှာဟိုကောတံပြည်ကနေရာစကြိုကိုကောင်းကင်ခေးကဇံပြန်ထွက်လာပြီးတော့မှသူငယ်ရောင်ဖန်ဆင်းပြီးလက်တွေခြေတွေမှာမွေရီရဲ့ပတ်ပြီးတော့မှခေါင်းပေါ်မှာလည်းမွေကိုခေါင်းကိုလိုခွေပပြင်းထားအဲ့မှာလက်ဘင်းမှာလည်းပဲမွေကိုလက်ဆွဲလိုဆွဲထားတယ်ခါမှာလည်းမွေကိုကပတ်လိုပတ်ပြီးတော့မှနန္ဒောရိစံမြန်းနေတဲ့အိရှိမင်းအဇာတတရဲ့ယင်ဝင်တဲ့ကိုပြုံးမနဲ့တက်ထန်ချရတာရုပ်တရက်ဆိုတော့အိရှိမင်းအဇာတတဘာဖြစ်သွားမလဲလန့်သွားတယ်ကောတိတွန်တင်ပသူလေအဲ့မှာအတော်လေးထိတ်ထိတ်ပြပြဇောချွေးတွေပြန်သွားပြီဆိုတဲ့ခါကျမှယဟန်အသွင်ပြန်ယူလိုက်တယ်သင်္ကန်းတပိတ်ပွေးခံတဲ့အဟံဒီဝတ္တောမင်းသားအဇတသငါဒီဝရပါလန့်သွားသလားမကြောက်ပါနဲ့ဟာအေယောဒီဝတ္တောရှင်ဒီဝရတိမဟိတိကိုတကိုကြည်ဤမဟာနုဘဝစွန့်တတိအနုဘောရေကြည်မာလှပေစွာတကားပဇအဟောင်းသာဖြစ်သွားတယ်ကြည်ညိုသွားရလားအထင်ကြီးသွားရလားပေသာကြီးတို့ထင်ကြီးတာနဲ့ကြည်ညိုတာဟာတူရဲ့လားမတူဘူးကြည်ညိုတဲ့ဆိုတာသီလကုန်သမာဓိကုန်ပညာကုန်အချက်တရားစိတ်ဓာတ်မြင့်မြတ်မှုကိုဟာလားအကြောင်းပြုပြီးတော့ကြည်ညိုတဲ့သရတရားဖြစ်တာအထင်ကြီးတယ်ဆိုတာကုဏလိုအပေါ်ယံကုံတွေဒရက်တွေဟဲ့လားဘွယ်ဓူးတွေဂုံဓူးတွေယာဓူးတွေအာနာပါဝါတကိုးဆိုတာတွေအပေါ်ယံကိုကြည့်ပြီးတော့ဟဲ့လားဖြိတ်သေးဖြစ်တာကအဲ့ဒါကခြင်ကြီးတာပိဋကတူရေခြင်ကြီးတာနဲ့ကြီးညိုတာခွဲရဖို့မလိုဘူးလားဒီနေ့လူများစွာတို့ရဲ့အမြင်ဟာအပေါ်ယံမှာလန်းဆုံးနေကြsuperficial view လို့ပြောရမယ်တသက်ချီလို့အပေါ်ယံဆန်တဲ့အမြင်တွေဟာဘယ်မှာလန်းဆုံးတယ်လဲဆိုလို့ရှိရင်သူနေတာတိုက်နေလားတဲနေလားဆိုတာကြည့်တယ်သူရှိလာတဲ့ကားဟာဘယ်နှသိမ့်ကံလဲဆိုတာကြည့်တယ်သူလည်းဘင်းကဆွဲကြိုးကြီးကဘယ်နှကြက်သားရှိတယ်လဲလို့ကြည့်တယ်အဲ့ဒါ superficial view လို့ပြောရမယ်အပေါ်ယံဆန်တဲ့အမြင်ဘယ်လိုအမြင်နဲ့တော့အဲ့ဒါကြည့်တယ်ဟိုဘုန်းကြီးယဟန်သာသနာ့ဘောင်ကယဟန်ချင်းကတ္တာတော်မှာဒီကိုတော်ကဘွက်တစိမ့်ဘယ်နှတုံးရပါလို့ဆိုတာကြည့်တယ်ဟုတ်လားပြည့်စုံကြည့်လို့ရေအေးအပေါ်ယံညံမဲ့ရှိတဲ့သူတွေဟာအပေါ်ယံကိုပဲမြင်တတ်ကြပါတယ်အခုလဲငယ်ငယ်ရွယ်ရွယ်အဇတပဟာအပေါ်ယံတကူကိုကြည့်ပြီးမှကြီးညိုသွားသလားချင်ကြီးသွားသလားဓမ္မပိတချီတို့၏သာသနာဘောင်မှာယဟန်တန်ကချင်းကတ်တဲ့အခါမိမိစိတ်နှလုံးထဲပြန်ငုံကြည့်ပါသရတရားလားငါအထင်ကြီးနေတာလားဆိုတာအထင်ကြီးလွန်းသွားပြီဆိုရင်သတိထားပါအလိန်ခံရတော့မယ်ဗျာအထင်ကြီးလို့ရင်ဘာဖြစ်ခံရတာပုဂ္ဂိုလ်ကြီးမပြောလို့ပါဘူးပြည့်တတ်ချီလို့ဒီထက်ဖြစ်စဉ်လေးပဲပြောမလို့ပါအ
အခုအစတတ်တတ်အလင်ခံရတော့မယ်တော့အင်းရှင်မင်းကြည်ညိုရင်လည်းလက်ပေါ်မှာပဲဆိုပြီးမှတကူကပြီးစီယုံပလိုက်တာဓမ္မငတ်ဆရာတဲ့ဆရာတင်မာတော်ရာဘသူတို့အဲကြောင့်အထင်ကြီးသွားတော့မနဲ့လည်းယထာ900နဲ့သွားဆွမ်းအုပ်900နေတိုင်းပို့တော့ညနေဆောင်လည်းသွားသူဆရာအရှင်ဒေဝရထံကိုအခေါက်ခေါက်ခါကတနေ့နှစ်ချိန်သုံးချိန်ချင်းကတာအတော်လေးကိုသူ့ဩဇာညောင်းသွားပြီဆိုတဲ့အချိန်ကြတော့အရှင်ဒေဝရကလည်းပိတ်တကြီးလို့လက်လာပါပေါ်လာဟိုသူမကျေနပ်နိုင်ဘူးမြတ်စွာဘုရားလိုပဲတဲ့တန်ခါတွေကိုငါခေါင်းဆောင်ပြီးတော့မှခေါင်းဆောင်ရာသူရခြင်းသာရှင်ဒေဝရပါရခြင်းသာရောအရှင်ဒေဝရရဲ့အကြောင်းကတော့ဦးဇင်းတို့ဟောဘက်ဌာဏရပါဟိုစိတ်ရင်ချိန်မှချမ်းသာရဆိုတော့ခေါင်းစဉ်နဲ့ဟောပြီးပါပြီသူအကြောင်းအကျယ်ကြီးပြောလို့မဖြစ်ဘူးအခုကဆရာအကြောင်းပြောချင်တာမဟုတ်သူတပိအစာတသက်အကြောင်းပြောချင်တာဟောပါလားဘေးဘက်ရှိလို့ရေအဲအဲ့ဒီမှာတော်တော်သူဩဇာညောင်းသွားပြီပိဋကတ်ကြီးရေပုဂ္ဂိုလ်ကိုတအားအထင်ကြီးသွားပြီဆိုရင်မိမိရင်ထဲကသရတရားမှပညာမပါတော့ဘူးတဒ္ဒါနောက်မှဘာမပါတော့ဘူးလဲပညာမပါတော့ဘူးဆိုရင်အဲ့ဒီယုံကြည်မှုဟာဘယ်လိုဖြစ်သွားသလဲဆိုရင် blind faith မျက်ကန်းယုံကြည်မှုဖြစ်သွားတယ်ပိဋကတ်ကြီးဘယ်လိုယုံကြည်မှုလဲအဇတတန်လည်းသူဆရာဇေဝရကိုတိတ်အထင်ကြီးနေတယ်။အဲ့ဒီချိန်မှာကောင်းဆောင်ရာထူးကိုလိုချင်နေတဲ့အရှင်ဇေဝရကဖယားထံအလူနီးနဲ့တောင်းတာတောင်းမရဘူး။မရတော့ဖယားသတ်ပြတ်မှဖြစ်မယ်ဆိုပြီးမှဖယားသတ်ဖို့ဆိုတာဘယင်းအကူကြီးလိုတယ်။ဖယားသတ်ဖို့ဘသူအကူကြီးလိုတယ်အောင်မလေးဘယင်ရောကြောက်ရှာကောင်းတာဇာတတလို့ဘယင်ပြောတာပါသိသက်ကြည့်ပါသိမိသာရလို့ဘယင်ပြောလည်းရှိပါလေအဲ့မှာဇာတတကိုဘယင်ဖြစ်အောင်အရင်တင်မြောက်မယ်ဆိုပြီးမှသူဩဇာသိဟာလားနာဂံနဲ့တပိအဇာတတကိုဘာပြောတယ်လဲဆိုတော့ကုမာရမင်းသားငယ်ပုပ္ပေရှိယခင်တို့ကမနုဿာလူတွေဟာဒီကယုကသက်ရှည်ကြတယ်ဧတရဟိယခုချိန်ကကာလမှာမနုဿာလူတွေဟာအပယုကသက်တိုလာကြပြီရှင်းရသူရအသက်ရှည်တယ်တပြေးပြေးနဲ့လူတွေအသက်တိုလာပြီတဲ့မင်းအဖေနတ်ရွာဆံမမင်းဘယင်ဖြစ်မဲ့ဆိုမင်းစီတွေမင်းဘာခံစားမှာလဲပြီးတော့မင်းငယ်ငယ်ရွယ်နဲ့တည်ကောင်းတည်သွားနိုင်တယ်သောမာရမင်းသားငယ်တေနဟိထိုကြောင့်သာလင်တွန်သင်သည်ပိတရဟန္တဝခွေကိုတပ်ပြီးတော့ရာဇာဟောဟိမင်းလုပါအဟံငါကဘဂဝန္တဟန္တဝဖယားကိုတပ်ပြီးတော့ဘုဒ္ဓဘဝိသမိဖယားလုံးမယ်ဖယားရာသူကိုရကျင်တာကဘသူရောဆရာအရှင်ဒေဝရမေအာနာကိုရခြင်းတာကဘသူရောတပိအဇတတမင်းငယ်နဲ့တည်ပန်းနိုင်တယ်ဆိုတော့နတ်ကွားမှာအထင်ကြီးနေတဲ့အဇတတအိရှိမင်းသားကအေယောဒေဝတတော်ရှင်ဒေဝရတိမဟိတိကိုတကူကြည့်ဤဧတသတ္ထောငါဆရာရှင်ဒေဝရအားအဝိတိတဏ္ဏမမတိတဲ့အရာရလို့နတ္ထိဘာမှမရှိဘူးငါဆရာမတိတာဘာမှမရှိဘူးတဲ့ငါအသက်တူဖို့အရေးကိုမြင်လို့ပြောတာဖြစ်နိုင်တယ်ဆိုပြီးမှအဖေသတ်ဖို့ကြံပြီဗျမင်းစီစိန်ကိုလိုချင်လို့ဘုသူသတ်ဖို့ကြံပြီလေအာနာမက်တဲ့လောဘဟာအဲ့ဒါလောက်ကြောက်စရာကောင်းပါလေလောဘကြောက်စရာကောင်းမို့ပြောတယ်ညစ်ရင်းကြောင်တော်မကြီးပေါင်မှဓမြောင်ကိုစီးပြီးတော့ဝက်ယူသွားပြီးမှဖခင်ဘိမ့်ပိတာရကိုတတ်ဖို့ကြံတာငယ်ငယ်ရွယ်ပဲဆိုတော့အဲ့ဒီမှာညစ်ရင်းကြောင်တော်ကြီးလည်းဖြစ်နေတော့ကြောက်စိတ်တွေဝင်သောချွေးတွေပြန်ပြီးတော့မှတုံတုံကြီးဖြစ်လာတယ်
အခင်တတ်ဖို့တွားရင်းနဲ့စိတ်ထဲကမူကမမှန်တော့ဟန်ကမပြတ်ဘူးလားဒါတဘာဝပဲအဲ့တော့အမတ်ကြီးကမတင်ပါဘူးမတင်တာတော့ကြာတော့မင်းသားကိုရှာဖွေစစ်ဆေးလိုက်တဲ့အခါဓာမြောင်တွေ့ရောပိတ်တကြည့်လို့ဒါပါလို့ဘုလေဖခင်မိတော်ကိုလုတ်ကြံတတ်ဖြတ်မလို့ဆိုတော့ကြတော့ငူကြီးမရရီအံ့ဩသွားတယ်ကောင်းရင်ရိုက်တိုင်ပင်ရတယ်ဒီကိစ္စဘလို့ရှင်းမလဲတချို့အမတ်တွေကဘာပြောလို့ဆိုတော့ဒီအဇဒမင်းသားကိုလည်းတတ်ပစ်တင်တယ်သူ့ကိုအဖေတတ်ဖို့တိုက်တွန်းတဲ့အရှင်ဒေဝရတ်ကိုလည်းတတ်ပစ်တင်တယ်ပြီးတော့အရှင်ဒေဝရတ်ရဲ့နောက်ပါအသင်ပင်ယဟန်တွေကိုလည်းတတ်တာတချို့အမတ်တွေဆုံးဖြတ်တာယဟန်တွေကိုလည်းဘာလို့အမတ်တွေတော့ဘယ်လိုအမတ်တွေတော့မသိပါဘူးယာဇောကအမတ်တွေပြောတာခင်ဗျားတို့ကလည်းပြုံးတာဘယ်လိုအမတ်တွေတော့မသိဘူးအဲ့လိုဆုံးဖြတ်တယ်တချို့အမတ်တွေကတော့ဘယ်လိုပြောလဲဟေယဟန်နေအကုန်လုံးအပြစ်ကျူးလွန်တာမဟုတ်ယမ်းမတတ်နေတဲ့အပြစ်ကင်းတဲ့ယဟန်နေပါကုန်တယ်တဲ့ဘိက္ခုယဟန်တို့ကိုနခံတတ်ပါမတတ်တင်ဘူးတဲ့ယဟန်နေကိုဘာမလုပ်တင်ဘူးတဲ့မယုံသွားကြည့်ဒီလက်ခံအသာကရာတာဝေညဖလတ်တို့အဖွင့်မှာအဲ့ဒါပါတယ်ယဟန်နေကိုမတတ်တင်ဘူးတဲ့ဇာတနမင်းသားကိုတတ်ချင်တယ်သူ့ကိုတတ်ဖို့တိုက်တွန်းတဲ့အရှင်ဒေဝရတ်ကိုတတ်ချင်တတ်ကြံတဲ့ယဟန်တွေကိုမတတ်သင့်ဘူးလို့တအုပ်စုကဆုံးဖြတ်တယ်။နောက်အမတ်တအုပ်စုကကြောင့်ဘာပြောလဲ။ဟေးမလောက်နဲ့တဲ့ယမ်းမလောက်နဲ့တဲ့။ဒီကိစ္စအင်မတန်ကြီးလေးတဲ့အာနာသိမ့်ဖို့လုတ်ကြံတဲ့ကိစ္စကြီးဆိုတော့ကြတော့ဘယ်သူမှမတတ်နဲ့တဲ့။ဒီကိစ္စကိုဘယင်ပင်ပိသာရထံတင်ပြပြီးမှဘယင်းအဆုံးဖြတ်တိုင်းစီမံရမယ်ဆိုတော့ဘယင်းသာတင်ပြလိုက်ကြအောင်အဲ့မှာသာကိုချစ်လွန်တဲ့အဖေဒိမ့်ပိတာရတပ်ပြစ်တင်တယ်ဆိုတော့အမတ်တွေအကုန်ယာရူးချပြစ်တာတပ်ပြစ်တင်တယ်လို့ဆုံးဖြတ်တဲ့အမတ်တွေဘာချပြစ်တော့အဲယာရူးအချမခံရင်တပ်ပြစ်တင်တယ်လို့မဆုံးဖြတ်ဘူးဟောဗလာဘေဒကြီးဟုတ်ခဲ့ကပေါ့လေဒီနေ့ခဲ့တော့မသိဘူးတပ်ပြင်းတင်တယ်ဆိုတော့အမတ်ကိုယာရူးပဲမြင့်မလားချမလားမပြောတတ်ဘူးဟောတော့ဗိမိသာမင်းသူ့သားသိချစ်တာဟုတ်တပ်ပြင်းမှာဆိုလို့အဲ့မှာယာရူးချပြစ်တာမတတ်တင်ဘူးဆိုတဲ့အမတ်တွေကိုယာရူးမြင့်ပြစ်တာပြီးတော့မှ क्वे ရာကိုသူ့သားအဇတတခေါ်ပြီးတော့မှတာတချက်တတ်တော်သင်ဒီမင်္ဂဖခင်ကိုကိန်းအဘဲကြောင့်မာရီဒုက္ကမောတိတတ်ချင်းရတာလေလေငါတားကဖေကိုဘာကြောင့်တတ်ချင်းရတာလေပြောပါလားဖေကိုဆိုတော့သွားလဲအမှန်တမ်းပြောတယ်ဒေဝဖခင်မိတော်မင်းကြီးဟန်ကျွန်တို့သည်ရေစေနာမင်းစည်းစိမ်ခြင်းအတ္တိကိုလိုရှိသည်အံမိဖြစ်ပါ၏မင်းစည်းစိမ်ကိုလိုခြင်းလို့ဘယ်သာကြီးတို့ဘာကိုလိုခြင်းလို့မင်းစည်းစိမ်မင်းအာနာကိုမမောတဲ့လောဘကြောင့်ရှင်ဒီဝရရဲ့တပိပြတဲ့အဇာတတဘသူတတ်ဖို့ကြံပြီလဲဒါကြောင့်ပြောတာအာနာမမောတဲ့လောဘသိကြောက်ရှာကောင်းဒီပြင်းလောဘအဲ့လိုမဆိုးဘူးရဲ့အမှန်တမ်းပြောတော့သာမြငါသားရဲ့အဖေပိုင်တဲ့စည်းစိမ်မှလည်းငါသားအတွက်ပါလို့ယာဇပလင်ကဆင်းပေးတာဘသူရောဗိမ္ပိသာရသားကိုချစ်လို့လားမချစ်လို့လားငါသားမင်းလို့ပါတဲ့ဆိုနာဆင်းပေးတယ်ပိတ္တချီလို့ရေအဲ့ဒါတော့ချစ်တာဆင်းပေးပြီးတော့သူလည်းဘယင်ဖြစ်ရောအဇာတတကသူ့ဆရာအရှင်ဒေဝရထံသွားပြီးတော့ခုတော့ကျွန်ုပ်ဆန္ဒတွေပြည့်ပြီတဲ့အခုတပိတော်မင်းဖြစ်ပြီတဲ့ဝမ်းမြောက်ဝမ်းသာသွားပြောတော့အဲဒီမှာဟို
อาจารย์ท่านก็เดชมาฤกุญญีตองพญาตัพโพจันนาฤาတော့အရှင်เทวราရဲ့ကုနာကစံကြောင်းထဲမှာဒါပေးတတ်ပြီးနာကြပါတော့စိတ်ယဉ်ကျေးမှချမ်းသာရတယ်နာမည်နှမျိုးပေးထားတယ်အဲ့ဒီတရားလူကျင်နာဒုက္ခရတော့ဒုက္ခဆိုနာမည်နှမျိုးပေးထားပါတယ်ပုစီတိတွေလည်းဖြန့်ထားပါတယ်အဲ့ဒါသူ့ကြောင်းတော့ထားလိုက်ပါတော့ဘာပြောဝန်တာဒီလိုလာပြောတယ်သူတပိ အဇာတတကိုအရှင်ဒေဝရကဘာမင်းယူသလားတဲ့မင်းငယ်ငယ်ရွယ်မင်းဖြစ်လာတဲ့ခါမှာသူ့ကိုမတိမဲ့မြင်လုံးပြီးတဲ့ခါမှာဖြစ်စီတရားဆုံးဖြတ်တဲ့ခါမှာမှားယွင်းသွားတဲ့ခါဖြစ်စီမင်းကိုပြန်ပြီးနန်းကချလိုက်မယ်တဲ့မယောဆောက်ကြည့်နေရဲ့၃ရက်တွဲမှာသူ့ကိုယ်နဲ့မင်းပြန်လှုပ်လိုက်မယ်တဲ့ရှင်နဲ့ထိတ်ပါတယ်ဇာတတ သူကိုပြန်ပြီးတော့နန်းချပြမှာဆိုလို့ဇာတသက်ရင်နဲ့ဘာဖြစ်သွားလဲဒီပလင်ဆိုတာအပြည့်တိုင်ထိုင်ပြီးရင်ဆင်းကျင်တာမဟုတ်ဘူးရေအခုအဇာတသက်ဆင်းကျင်သလားဆင်းကျင်ပါဘုရားစတိပလင်ကြီးကမဆင်းကျင်မှာဆိုရတယ်ပြည်တော်ဒီကိုထိုင်ရမှာသက်သာပါဦးနန္ဒာကြီးဆိုအတော့ထိုင်ရပါတယ်ပွဲဇက်တိုင်ဟောရရင် ကျွတ်လာတော့ဒီပလင်နဲ့ဆွဲမနေပါဘူးနောက်ပိုင်းစာရေးဖို့အခုအဲ့ဒါကြောင့်ဟိုပဒိန်ကြီးရေရွက်ပြမှာဟိုတောင်ချေသွားပြီးတော့တောရရေးသာစပြီးတီးဆောင်နေတယ်အဲ့ဒါကြောင့်မထမ်းကြောင်းလေးတွေဆောင်းနေပါတယ်36ခုရာထာဘောဒီပက္ခိယ36ခုပါကုလေးဆောင်တကပေါ်သွားပါတယ်ဒုတိယဆောင်ဆောင်းနေပါတယ်အဆောင်တစ်ဆောင်သိအစိတ်တော့ဘုံမှာပေါ့နောက်ပိုင်းတရားဟောတာနာပြီးတော့ စာပဲရေးမယ်လို့စဉ်းစားထားလို့ရဟောရမလွယ်ဘူးရဲ့ဒါကြီးလွယ်တယ်ထင်သလားမလွယ်ဘူးအထူးသဖြင့်ခင်ဗျားတို့အုတ်စုကွဲနေတဲ့လူတွေချားမှာဟောရတာအတော်မလွယ်ဘူးတရားကျွတ်တော့တရားဖန်ရောင်းဟောတယ်လဲပုဂ္ဂိုလ်ကြီးမပါဘဲဓမ္မလမ်းကြောင်းတဲ့အလျားဟောတာဒါကိုပဲဟိုစားကွက်ထဲလက်နိုင်တဲ့လူချင်းအတူတူဓာပြတ်ထားတဲ့လက်တော့ဘယ်နဲ့နေ ပေးတတ်လို့လက်ဓာပြတ်ထားသလားအဲ့ဒါဆိုစမှာဟုတ်ပါဘူးဓာပြတ်ထားလို့စက်တာပါတရားကစအောင်လုပ်တာဟုတ်ပါဘူးသဘောပါရပေးတတ်ကြီးအဲ့တခါလေးအောင်တရားဟောခြင်းစိတ်ကုန်ကုန်သွားတယ်ပေးတတ်ကြီးကုန်ကုန်သွားတယ်ပေးတတ်ကြီးလက်တဲ့လာမေးပြီးတာပဲဟိုကားဆရာလာမေးလို့မေးလှန့်တယ်လို့ခြောက်တယ်လို့လုပ်တာလေမကောင်းတာဂျမ်းမန်တရခေါ်တယ် ပါရပါပြီတကြီးသိကျင်တာရှိသုံးသန်းကြည့်ပေါ့ဒီကိုတော့နိုင်ငံရေးတစ်ပါးနဲ့ဆက်သွယ်ရှိသလားဘာလားညာလားဟစ်စထရီလိုက်ကြည့်လိုက်သိတာပါပဲအဲ့လိုခြောက်တယ်လို့လှမ်းတယ်လို့လုပ်တာမကောင်းဘူးသဘောပါရပါပြီတကြီးအဲ့ဒါကြောင့်ပြောတာတရားဟောတာမလွယ်ဘူးဆိုတာအဲ့မှာဒါသက်ပလင်ကသူပြန်ဆင်းရမှာကိုထိတ်သွား အထာတော်သောဖြစ်ပါလင်ဗန္ဒီရှင်ဘုရားဒီဝရကရောမိတပိတော်ဘာလို့ရမှာလဲဖုရားပြသွားတယ်ခါအဲ့လိုခေစကားနဲ့ပြောသူတော့ဒါရင်ဘာလို့ရမလဲတဲ့မိုလ်စစ်စံကတိဟိအရင်အမြစ်ကဖြတ်တေအောင်သတ်လောဘသူကတိုက်တွန်းတာအတိတပ်လိုက် เออเหรอเมนบามาปลินอ่ะเปลี่ยนซึ้งเสียไม่รู้တော့อูเด้จ้ะတော့อภิวเด้ฐานเนี่ยโทตัดไล่ปัดวินญ์มาจ้าไม่กล้าหมูเด้ไผตาจีอภิวโหตาฐานเนี่ยโทตัดเด้จ้ากล้ามาบ่ล่ะตะนั้นเนี่ยปิดตัดเด้ส่วนจ้ากล้ามาบ่ล่ะไม่ตัดติ่นอูทีเน่เด้ฐานเนี่ยรอเด้สรอกสยาก้าวนี้ရှင်เทวราชกะบาเปาะเปลี่ยนลงสรอก นันโดเตยยะภะกิญเป็นปิตารามินีโกอาหารุปิเสตินาอสายีสะภะอังฆะฉะปิโรมาเรหิตัสเสอสาอังฆะฉะอสาภะตัปไลเตอะดิมายาสะปะลิงกะเปลี่ยนซินยะมาสู้ยิงเนตโกกะฤเมสีเสเมอานะเมมอเรวิตมะโลภะฤ อสาตตะลุงเหยสิทธิ์นะลงมาหล่นพุ่งลงนี่สู่รอพากินเบิ่มปิตาระโกท่องต้วนอจินชะปี
အဖေကိုသားကဘာလုပ်ပါလဲထောင်သွင်းအချင်းချပလိုက်တယ်ဆရာမှန်တင်လို့လားဆရာမှားတင်လို့လားထင်ကြီးနေတာလေကိုအထင်ကြီးတဲ့ပုဂ္ဂိုလ်ကဘယ်သက်ကြီးလို့ရေနင်ကိုအသက်ကိုတတ်ပလိုက်ဆိုတော့မှကိုကိုကိုပြန်တတ်သွားတယ်ဖြစ်ရတယ်အများရှိတယ်ဒါကြောင့်ပြောလို့ဗမာလူမျိုးအထုပြောခြင်းပါလေအထင်ကြီးလေမလွယ်နဲ့အထင်သေးလေမလွယ်နဲ့အထင်ကြီးလို့ရင်အလိန်ခံရတတ်တယ်ဗျာဟုတ်ပလားတတိယထာတတိယထာပုဂ္ဂိုလ်ဆွေးနဲ့ပုဂ္ဂိုလ်တယောက်ပေါ့ထင်ကြီးလုံးမိလို့အခုဒီမှာအဖေကိုဘာလို့ပြစ်မေရှင်ငါဤမတရမိခင်ပြစ်တဲ့ဝေဒီဟိမိဖုရားကြီးကိုထပိတဝါထား၍အညတကြံတဲ့ပုဂ္ဂိုလ်ဘသူကိုများဓာတ်ဆောင်တွေ့မြင်ခြင်းကနာအတ္တသည့်အခွင့်အရေးမပေးနဲ့ငါအမယံလို့ဘသူမှတွေ့ပြန်မပေးနဲ့တဲ့အစာလည်းပဲမပုတ်ရဘူးတဲ့အစာဖြတ်ပြီးတော့ဒါပြေပြီးငတ်သေးအောင်လုပ်တာဘယ်မင်းတုံးကိစ္စတူကြီးဝိတိဟိမိဖုရားကြီးကသူ့မောင်တော်ဗိမ္ပိတာရအစာမစားရရပိတ္တကြီးတို့ကြည်ရပါမလားမကြည်ရတော့မောင်တော်နဲ့သွားတွေ့တဲ့အခါမှာဒေဝီဝေဒိဟိမိဖုရားကြီးသည်သူဝနတရကေရွှေွက်ထမပတ္တံသဘွယ်တောက်ွယ်အာရကိုပက်ခိပိတဝါထဲ့၍ဥစဉ်ကိနခါတရင်တွင်ဖြင့်အာသာယမင်းမှုရန်နှင့်မတွေ့မမြင်အောင်ခိုးဝဲယူဆောင်ခဲ့သည်ဖြစ်၍ပဝိတ္တိခြောင်းဝင်စွာတွေ့ရရှာ၏ရွှေွက်ထဲ့ပါစားစရာတောက်စရာထဲ့အဲ့ဒီရွှေကွက်ကိုမမြင်အောင်ခါမှာပိုက်အဘော်ကကိုယုံနေနဲ့ဖုံးကွက်ပြီးတော့ခိုးပြီးတော့အဲ့ဒီမှာကျွေးရတာဗေမိသာရမင်းကြီးဟာ anyway ဒီမိဖုရားကြီးခိုးကျွေးတဲ့အစာတောက်နဲ့အာဟာရမျှတာရရှာတယ်ရက်ကလေးအတော်ကြာတော့ဘယ်နဲ့တော့နဲ့ငါဖတ်ခံပြီးတော့မင်းကြီးဟာခုထိအစာငတ်ပြီမတည်သေးဘူးလားတဲ့ဘယ်လိုမျက်တန့်နေတာလဲတဲ့မင်းရောမင်းရောမင်းရောပြိတ္တကြီးတို့ရဲ့အနာပြာအမတ်တွေဘယ်လိုအမတ်တွေတော့အနာပြာအမတ်ဆိုသိလားသိဘူးလားလွယ်လွယ်လေးအသေးပွဲဖွင့်တာအနာနာပြာနေတဲ့အမတ်တွေအနာပြာပေါ့ဟုတ်တယ်လေမျက်နှာရအောင်အရေးပေးခံရအောင်ယာရုတက်အောင်အနာမှာပြားနေတဲ့အမတ်ကိုဘာခေါ်လဲအနာပြမရမှန်လားဗျဝင်တိဗျာဝီရိမိဖုရားကြီးဟာခါတဲ့ရင်ခွင်မှာစားပွဲတော့ဖွဲ့ရီရွှေခွက်နဲ့ထက်ပြီးတော့ခိုးကြွေနေကြောင်းပါဖယောင်းရှာတော့ဟင်ဒီလိုလားလေနောက်တခါငါမိခင်ကြီးကိုခါမှာဘာမှပိုက်ပြီးမယုံအောင်တဲ့အမိတ်ထောက်လိုက်ဒေဝီဝေဒီမိဖုရားကြီးသည်တတောထုခကလမပတ္ထယာစား၍မောလိယံဆန်တုံးနေမှာပတ္တစားပွဲတော့ဖွယ်အာရကိုပက္ခိပိတ္တဝချဲ့၍ပဝိတ္တတိခြောင်းဝင်စားတွေ့ရှာပြန်ဤဇတုံးနေမှာစားပြန်ကိုကွက်ဝထိုးပြီးတော့ဇတုံးနေထက်ကွက်ပြီးတော့ခိုးကြွေရတာနန်းကြဘယင်ကြီးဟာခိုးကြွေရတဲ့အစာတွေနဲ့တိတ်တိတ်စားပြီးတော့မြတ်တရရှာတယ်မတိနာအာရမြတ်တယ်ခိုးကြွေးလို့ရတယ်တော့ဇရုံထဲမှာအဲ့လိုဝက်ပြီးယူပြီးကြွေးတာတော်တော်ကြာတော့မေးပြန်ဘယ်နဲ့တော့ငါဖတ်ခင်ကြီးအခုထိအစာပြတ်ငတ်မသေးသေးဘူးလားတဲ့ဘယ်လိုမြတ်တနေပြန်တာလဲတဲ့ထောက်လန်းရေးမာလောနယ်ကြာရခတ်အမတ်ရှင်မေးပြန်မင်းတော့မှန်လားပါတဲ့ဇတုံးနေမှာစားကြနေဖွက်ဖွက်ပြီးကျွေးနေကြောင်းပါဗျာဟင်ဒါဖြင့်ဒီနေ့ကစပြီးတော့ငါမယ်တော့ဇတုံးထုံးမဝင်ရမအေကိုအမိတ်ထုတ်တာဘယ်မင်းတို့ဆရာမှန်လို့လားဆရာမှားလို့လားမိတ်ဆွေကောင်းလို့လားမိတ်ဆွေဆိုးလို့လား
ဟုတ်လားပြည့်တဲ့ကြီးစရုံထုံးမောင်ရဦးတဲ့အဲဆပင်ဖြည့်ပြီးတော့ဝင်ရမယ်အမိတ်ချပြန်ဒေဝီဝီရီမိပြန်ကြီးတွေတတော်ထောကကလာမပတ္တယာစရေသူကောနာဘာတုကသူရွှေချင်းနင်းတို့၌ဘဒ္ဒစာဝေတဝေအာရကိုထပ်တဝါစရေပြီးတဲ့ဟိတဝါလုံအောင်ပြည့်ပြီးလည်းယံပဝိသတိ ပါတုကရွှေချင်းနင်းတို့ကိုအာရုံရှာစီပြီးတော့မှပဝိသတိထောင်ဝင်စားတွေ့ရှာပြန်ဤရွှေချင်းနင်းကိုအန်တို့နဲ့လှုပ်ထားတာအဲ့တော့အန်နဲ့လှုပ်ပြီးမှအဲ့ဒီအချိန်မှစားကြဘူးသိပ်ပြီးမှထဲလို့ရတယ်လို့ထဲလုံအောင်ပိတ်ပြီးမှရွှေချင်းနင်းထဲမှာခိုးွက်ယူပြီးတော့ထောင်ဝင်စားတွေ့ရရှာတယ်ဝေဒဟီမိဗယာနာမေဘသူတဲ့ ထောင်းဝင်လာခုတ်တွေ့ကြွေးတာအဲဒီမှာတော်တော်ကြာတော့မေးပြန်ပါရောရခိုင်မသိသေးဘူးလားတဲ့ငါဖခင်ကြီးခုတ်ထိအစာငတ်ပြတ်မသိသေးဘူးလားတဲ့ဘယ်လိုမျှတနေပြန်တာတော့တဲ့ဆိုတော့အဲပြာရခတ်အနာပြတ်အမှတ်တွေပါပဲမန္တာပါဗျာတဲ့ဝီရိဟိမိပြန်ကြီးတွေရွှေချင်းနေနေတဲ့မှာစားတော့တဲ့ခိုးဝဲယူဆောင်ပြီးတော့ကြွေးနေချောင်းပါဖယားရာတုတက်ချွန်တို့ အဲ့မှာတရင်ပို့တော့တရင်ပို့ရောဟင်ဒီလိုလားတဲ့နောက်တခါငါမိခင်ကိုရွှေချင်းနဲ့စီးပြီးမဝင်ဟာအမိန်ထောက်လိုက်ကြတော့တတတော်ထောကကလာမပတ်သာရစွေဒီဝီဝီဒီဟိမိဗျာကြီးဒီကံတော်တကေနာနန္တယေပင်နာယိတဝခန္ဓာကိုတန်ရှင်းသွန်အောင်ယေချူပြီးလျင် တရီရခန္ဓာကိုယ်ကိုစတုမတူရိနာစတုမတူဖြင့်မခေတဝသုတ်လင်း၍ပဝိသတိထောင်ဝင်စားတွေ့ရှာပြန်ဤခန္ဓာကိုယ်နန္တာရည်နဲ့ရေချောပြီးတော့မှအဲ့ဒီတန်ရှင်းသွားပြီဆိုခန္ဓာကိုယ်မှာစတုမတူတွေထူထူတုတ်လင်းပြီးအပေါ်ကဝိယုံနဲ့မမြင်အောင် ယုံပြီးတော့မှထောင်ဝင်စားတွေ့ရရှာတဲ့မိဗျာဝေရီဟိပေဒကြီးတို့ဘသူပါလဲရာဇာပင်ပိတာရမင်းကြီးတရားသာထိုဝေဒီဝီမိဗျာကြီးတရီရန်သတုမရူတဲ့တုံလင်းထားတဲ့ခန္ဓာကိုယ်ကိုလေဟိတဝါရှာဖြင့်ရွေရပေတိအာဟာရမြတ်တရရှာဤအစာမစားပဲနေနိုင်မှာမလား မနေနိုင်တော့ကဝေဒီဟိမိဗျာကြီးရဲ့စတုမတူတွေလင့်ချတဲ့ခန္ဓာကိုယ်ကိုရှာနဲ့ရဲပြီးတော့မှဖာခမီးတော်ဖြစ်တဲ့မင်းကြီးအာဟာရမြတ်တရရှာတယ်အဲ့ဒါလည်းခုနအထောက်လိုက်အမတ်တရင်ပို့ပြပါအောင်တရင်ပို့တော့ကြတော့ဇာတတဟာဒေါသထွက်သွားတယ်မိခင်အပေါ်ဘာထွက်သွားပြီ ဤတော်ဤနေမှာပတ္ထယာစရေမေရှင်ကဤမတုမိခင်ကြီးအပဝေသနာထောင်းဝင်စာတွေ့ခင်ကိုနိဝရေထပိတ်လိုက်ကြဒီနေ့ကစပြီတော့ငါမိခင်ကိုထောင်းဝင်စာပိတ်လိုက်တဲ့တိုင်ပါပိတ်ခိုင်းလိုက်ပြီလေဒေဝီဝေရီဟိမိဗျာကြီးတိဒွါရမူလီထောင်းနဂါမထတဝါရက်လျေ နောက်ထပ်တွေ့ခွင့်ရသေးလားတွေ့ခွင့်မရတော့ဘီဆိုတော့တန်တိုင်းနေချလို့သွားတဲ့မောင်တော်ဖရာကိုမမိတ်တော်မျက်စိနဲ့ကြည့်မျက်ရည်တွေတွေ့ချလို့ထောင်ကတန်တိုင်းတကားနှစ်ခုကိုလက်ကလေးနဲ့ကမ်းလက်နဲ့တန်တိုင်းတကားနှစ်ဖက်ဆုပ်ပြီးတော့တန်တကားတွေချပြီ မောင်တော်ဖရာနဲ့ပါချသွားပြီဒေဝီဝီရီဟိမိဗျာကြီးတွေဒွါရမုလေထောင်းနဂါမှာဆက်တော်ဝါရက်လျေမြဲစီကြပြီးမှသာမီပင်ပိတာရဩအရှင်သခင်မောင်တော်ပင်ပိတာရမင်းမြတ်ဖရာဧတံဟောရီသာမိုက်ကိုဒရကလေးငယ်ရွယ်စဉ်ခါရုံးငရေကမ ဤတွေ့တွေ့ကြပြီထောင်းနဂါကနေမောင်တော်ဖရာကိုပြောနေသည်ဒေဝမောင်တော်မင်းမြတ်ဖြတ်တန်ဤတန်ဤအခုချိန်ကာလမှာ
เดเดมองโรพยาอิรันตตนะหอริยะคุตุ่ยเมียญินติปิสิมาตตนะนอกซงไปตุ่ยเมียญินมาดีอิโดอีกาลมะอนาคติน้องๆขะมะตုံเมติมองโรพยาโรโกปัตติตองตุ่ยเมียญินกานะละวามีนะมะรอขวินยิมะยะชีวาโรวิ ฮอรีโลกุตุ่ยเนียราหะนอซงตุ่ยจินมาญะยิจาตันไดตะกะมากั่นทะเรวีรีหิมีเวยะเยละช่องตุ่ยปีละย่อปีมาดูท่องจาชาบีละอุชีปีมาเทวะมองโดเมญะพะยา เมชนะมะโรมะโดโตปิตตะสงเตยาติตัสสิอัจฉิเกยฤญญะสิเกวาญาอะโตเมเตมองโดมิญญะตุติตันทูนะมะโรยะปิจิปิงเกอะตวยตวยโกขะมะทะตีขันโนมูวะมองโดญะพะยาชิโคอุชะปิมะยินนานาเนโจไคงเกยะชาบี ตัตโตทุกขะกาลมะปัตตายะสะยิริญโญปิปิตารมิญญิกาอาหารสะเวตัพเพอาหารติณัจฉิมะยาชิโรวิท่องไว้ตาเป็ดไล่ต่อซ้าเสียอย่าได้เยล่ะเมษวะพะยังเยดับบิไปยังโตตะบันมิ้นสุรโรกะอสามะซ้ายะเรคะ တရားနဲ့နေတယ်ဗျပေဒတိတို့ဘာနဲ့နေတယ်နိဗ္ဗာန်အာယုံပြုတ်ပြီးတော့မဉ္ဇဏ်ဖူဉ္ဇဏ်နဲ့နိဗ္ဗာန်အာယုံပြုဇင်းညာလျှောက်နေတာဇင်းညာလျှောက်နေတော့နိဗ္ဗာန်အငြိမ့်သက်ကိုမဉ္ဇဏ်ဖူဉ္ဇဏ်နဲ့ဖရတ္တဘာဝင်စားအာယုံပြုတ်ပြီးတော့နေခန္ဓာကိုယ်အရင်အစင်းကပိုးတောင်မှဝင်တောက်ပြီးတော့ကြည်လင်းလာတယ်ကြည်လင်းလာ เจริญล่ะเอ้อล่ะกูตะคามีเปลี่ยนอ๋อสารตะเมียเบ้เนโดเนงาปะกินจีหาอะกูอสามะซาเบ้เนมะเตยได้อูล่ะเด้สรอกมันละบาเด้อะกูมากูอะเยเซ่อ่ะปูดองตอกปะนี่จ้องมาพะยาดาเพิ่งงาปะกินจีอ่ะเบลูญาตะนี่เปลี่ยนล่ะโดเนเซนกะเมนัยยาปิติสิญญ์จั่วปิรอญาตะนี่ล่ะตุยยาจ้องบ่ อนาปะอมัตติชอบจังเอติขะมานอกซงอมัยทุบยามีเกตะเปโลอมัยสันนิธานิกุจิงกามาสังกัมมันปิสัญญ์ตวาจิงโกเลเวหาริตามิเพชาปิตโตมาผิเมบะลောက်ติยาซะปะเลงกะเปลี่ยนชุบชะมา สู้ยิงตอกะบะลောက်จี้นี่ตะเลโซโลชิยสัตตาเตริขอไล่ปาเดสัตตาเตริขอปี้มาเบลูอมิ่งทุบตะเลโซร่อเมชังไหปิตุบาริภากมิรอเยฉิรอดติหูโคเรนะแท้ละซอตะตินนงดะเพียงพาเลตวะคั่วปี้เลยันโลนาติเลนะสะเนโยตะเรสิเพียงแมกะตวะตุ่งลิ้งปี้เลยัน วิเดสิติหิอคูอะลยังเก็งปี้กงดอขัตติเรงการิหิชานิมีดีเกเยเยโรนายปัสสัทธะเกญญะกงลอตะลောက်เจญญะหยอกเจนเนี่ยคันมิดอเยฉะรอดเตโกฐานะควะซาเปปิโรชามีดีเกเยเยมาเก็งสิเอาซงอมัยทุบ ไอ้มาสัตตะเสรีอ่ะตื่นลงกาโกไก่ไปแล้วมาถองด้วยวนฉะตัวถองด้วยวนฉะตัวสัตตะเสรีตื่นลงกาไก่ไปแล้วถองด้วยวนล่ะมีนอ่ะบินบิตาดามีนนี่หาตาอโปมาฉิดล้นเนี่ยเมตตาใส่เนี่ยอสู้ไม่มีบุอะก้องเป็ดก็ตุยเลยเอ้อล่ะจิเบ็ดก็ตุยไปเลย ရှင်လျင်အပြည့်မမြင်ပါဆိုတော့ဒါပြောတာတိတ်ချစ်တာသူ့သားကိုအပြည့်မမြင်ဘူးဘယ်လိုတွေးတယ်လဲဆိုတော့
เอซาดีเนเมชังกาอิปุตโตตาลิซาตะตะกุเกนะสิตะซงตะอุโตตุรโกงปุคโคกาติญญะโจติติยาชิอองซงมะไลติปะวิตะติลูนะผิปองยาอิงาตาลิโกดีนิโรตุรโกงปุคโคตะซงตะยอกกาติติยายะอองซงมะไลปองยาเด อิเมหริเตนุฑะไกลละเรสัตตะเสรีหะมะมังกาอิมัตตุกรณัฏฐายะมะยิยะระจาวิภิเตสัมมุสิทธิโกยิเปปิวเปปิโพตเวอากตานุนะยอกลาจาบุญญาอิสิทธิ์เทวะตุยหะตาลีทีนี้อติเวนตวาบีตุรโกงเนตุยบุญญาเดสัตตะเสรีหะ ရှင်နေတဲ့ငါရဲ့ဆံမုတ်စိတ်တွေရိပ်ပဲပြေးဖို့ရောက်လာတာနဲ့တူတယ်စတာတယ်ရာပြေမိတာရမင်းကြီးရဲ့ဖေးနာရောက်တော့ရှစ်ခေါ်လက်အုပ်ချိန်ပြီးတော့ရက်အမောင်တို့တဲ့ဘာကိစ္စလာခဲ့ကြတဲ့တော့မင်းလိုက်တဲ့ခါကြတော့အဲ့ဒီမှာခုနကအမိန့်စာဖတ်ပြတာဘယ်သာကြီးဘာသာဖတ်ပြပါလိမ့် แม่จังไหปิตุบาเรภากมิรอยะเฉราวเตโกปาตะตะเลฉีบัวเพียงมาคู่เรนัสสะลาสวาโตตินดงดาเพียงผาลิตวะคว้ยปิลินโลนาตีลีนัสสะนะโยธะเรสิเพียงแม่คิดตวะตุเล้งอยู่วีติสิเตยะคู่เลียนกินปีกงดอกกะติเรงารีหิชาเนมีดีกะเยเยโรเพียงปัสสะทา เกญญะเสโลอเมฉะมะไลจ้องมาปะยินทีพะยาสัตตะเสียเลยเบมิตารามีนิโอจีโยเลยเตยาซ้องเนเมนเปตะจิโรปาซ้องเนเมนเลยสิทธิ์มะก้องจินมะซวะเนอะนี่ว่าอเมนสาผ่าปะเลยตัวเบมิตารามีนิใส่อาริชอบี ดอมกันเตนุอิริญโญงาตาอสัตตะตัยมนัสสิอโลสันนัสสิเรไตกรุธาปูจาบารุกเวมิ้นดูปะยิงสิจีนัตเตไตปูจาปางาตาสิจันตะยิงาเลวันตาบะเตสิช่อฉะไลตาสัตตะเตริกะเบมิตารามินีโกจีญูเนนะโสรปะยิตะจีโรยิฉีบัวฆาเนคว้เจินมะมะลามะคว้เจินมูโยเตสาชิโคอุฉะปิมะจ้องมั่นจะบะเตดีวะโอตะยาซ้องเนเมตอมิ้นพะยามะยันตะบิโรโรมิ้นหมู่ดันเตโสรา เรียนยอมมีอานามิงอานาโกกรโรมไล่นายาจ้องมามีมูดันนี่หาบดุอมิงไล่นายะเรนิยาดาโกจอกจายาจ้องมาพะยาอามากันจนุตุอามากุสิทธะอัญญะถั่วโตมะมูบาเนพะยาชิโคอุฉะบิจ้องมาเนเอดังกัมมะฮอดีโลฉีบัวโกดาคว้ยซันเนเป็ดปิโรชามีจีเกเยเยมากินยะเรยะสะมูမျိုးหา ดอมมาติตานันติมินจีรุเกตุโตธรรมราสุนันเตยาสร้างเนมินโตอาเปตัจจิรุบาสร้างเนมินธรรมราสุนันเตยาสร้างโตมินโตอาอีดังกัมมะโหติโลฉีบวาโกฐาขเวสาตะปิโรชามีจีเกเยเยมากินยะเรยะสะมูမျိုးหา นาอนุสวีกัมมะลยอบัตมะตินโตเจ้ามาพะยาบลุขะปานาตอตอแล้วเวมะยันจนุตุมินหมู่รันติโสราหาเรญโญมินอีอานันอมิงอานาโกกรโรมะไล่นาจะยาเจ้ามาพะยาอามากันจนุตุอามากุสิทธะอัญญะถั่วโตมะมูบาเนพะยาชิโคอุฉะปิโร
အဲ့ဒီမှာစိတ်လျှော့လိုက်တဲ့ဘယင်မင်းမြတ်ကဒေါမဂန္တေနုဤရိညောဇာတတမိဤမနံစိတ်အလောဆန္ဒရှိတဲ့တန်ကြောထပြူကြပါတော့ကွယ်ဆိုပြီးတော့ပါအဲ့ဒီမှာခြေရှင်းပေးလိုက်ရတယ်ခြေလဲရှင်းပေးလိုက်တော့သဒ္ဒရီတဲ့မလုတ်ချင်မိမဲ့မင်းအမိတ်လွန်ဆန်လို့ရပါမလား မင်းအမိန်လွန်ဆန်ရာထုပြုတ်သွားမှာပေါ့မှားရပါပြီတကြီးစက်တာတယ်ရာထုပြုတ်ပါကြောက်တော့တရားဆောင်တဲ့မင်းကြီးညိုလှပေမဲ့လို့ဝါမဟထေနလည်းဝဲပဲလည်းပြင်ကိုပကေသူဘိမ္ဗိတာရမင်းကြီးရဲ့ခြေသမျက်တို့မှာကဟေတဝါဆုတ်ကင်လိုက်ပြီးဖြစ်၍ဘိမ္ဗိတာရမင်းကြီးရဲ့ ချက်တော့ကိုဆက်တာတဲ့ဟာဘယ်ဘက်နဲ့အဲ့မှာတစ်ဖက်စီကဆုတ်ကင်လိုက်ပြီးမှဒေကိနဟဒေနလက်ရာဘက်လက်ဖြင့်ခိုးရံတင်တုံးတာကိုခေတဝါဆုတ်ကင်ပြီးလျင်ရင်ညောနန်းကြဘယင်ပြတဲ့သတ္တမင်းကြီးပါဒတလန်ဤခြေဘွားပြင်တို့ကိုခိုးရနာအသွာချက်လာတဲ့တင်တုံးတာဖြင့်ဖာလက်တဝါခွဲပြီးလျင် လောနတိလေနသနယောသရစီမြက်ခေတဝတုလင်း၍ဝီတစီတေခူလျံကင်းပြီးကုန်သောခတိရင်္ဂရိရှာနှင်မီဒီကရေရုဖြင့်ပစိန်သူကင်ကြကုန်ပြီလက်တဖက်နဲ့ချောက်ကိုဆုတ်ပေးပါဒါထက်ထက်နဲ့ခြေဘဝပြင်ကိုခွဲလို့အကွဲကြောင်းတွေကသွေးတွေပန်းထွက်လာပြီ အဲ့ဒီသွေးစင်ချင်းချင်းထွန့်တည်တဲ့ကြားကစီနဲ့နေထားတဲ့ဆားရီတာခွဲကြောင့်အကွဲရရတဲ့မှာသိပ်ပြီးမှရှားနေမိဒီရဲ့ရဲ့မှာကင်ရပြီရေညောပင်ပိတာရမင်းကြီးအဘလဝဝေဒနာပြင်းထန်ခံခက်လာတဲ့ဆင်းရဲဒုက္ခဝေဒနာသည် ဩပန္နဖြစ်ပေါ်၍လာပြီအသင်ဆက်ဆက်တုံအောင်နာရှာတယ်တဲ့တဖြည်းဖြည်းစိတ်တက်လျှော့ချလိုက်တော့တေဂာနီးအချိန်ရောက်တာတော့စိတ်ကဘယ်ရောက်နေတော့လို့ဆိုတော့ယရဏသုံးမှာစီရောက်နေတယ်သောတာပန်သူတော်ကောင်းမြတ်စွာဘုရားရှင်ရဲ့တပည့်ဖြစ်တဲ့ဘိမ္ဗိသာရမင်းကြီးရဲ့စိတ်တွေ တေဂာနိမဘေရောက်နေတာတဲ့ဘုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်သည့်အဟောအာအောကြီးညိုပဲကောင်းပေစကားဓမ္မမြတ်စွာဘုရားဟောကြားတဲ့တရားဓမ္မသည်အဟောအာအောပဲကောင်းပေစကားပိကုသံဃောမြတ်စွာဘုရားရှင်ဤတပိသတ်သံဃာတို့များပေါင်းသည့်အဟောဝတ္တ အောကြီးညိုပဲကောင်းပေစတကားဣတိဧကသောနှုတ်တရံတော်ယေရနာသုံးမယကုံကျေးဇူးကိုဖန်ဖန်အောင်းမေတ္တရိယသည်ဖြစ်၍ဒီကံဖာယကုံတရားကုံတန်ခကုံအာယုံပြုပြီးတော့မှစေတီယင်ကလေးစေတီမြေမှာခိတ္တမလဝိယပြစ်ချထားတဲ့ပန်းလေလို မီလာရိတ်တဝတဖြည်းဒီနေညှို့ချောက်တိဖြည်၍နေပူကျဲတဲ့ကြီးမှာစေတီရင်မြန်ပူနေတဲ့ချိန်ပန်းနေပြစ်ချကြည့်လိုက်စမ်းဒီပန်းနေဟာနေပူတံအောက်မှာတဖြည်းဖြည်းပါဖြစ်သွားညှို့ချောက်သွားတယ်လို့စိတ်အားတွေရှုံးချလိုက်တဲ့ဘိမ္ဗိတာရမင်းကြီးတဖြည်းဖြည်း ညှို့ချောက်ပြီးမှစွတ္တိပြည့်ကျွေအသက်တည်ပြီးနိုင်ရွာဆန်သွားတယ်နိုင်ရွာဆန်သွားတော့အဲ့ဒီမှာဇတုမာရနတ်ပြီဝတ္တုန်နတ်မင်းကြီးရဲ့အလုံအကျွေးဇနဝတ္တပနတ်တာတဲ့သွားဖြစ်တာအောက်တန်းသာနတ်ပြီသွားဖြစ်တယ်အဲ့ဒီမှာအဖြစ်များတော့ဒီဂန္ဒီမှာဥပါဒံစွဲတာ ဒီကံဤအစွဲအောင်ကြောက်ရှာကောင်းမှန်ရပါသေးတယ်ကြီးအဲ့ဒီဖာကမိတော်မင်းကြီးနတ်ရွာဆန်တဲ့နေ့မှာပဲအဇတရမင်းလည်းတားလေးတယောက်မွေးလာတယ်
သားတယောက်ရထပ်အေးသေးတဲ့နေ့နဲ့သားလေးရတဲ့နေ့မွေးတဲ့နေ့တနေ့တည်းအဲ့မှာမင်းချင်းတယောက်ဟာပါကမိတော်နတ်ယောဇန်နဲ့တရင်စာလွာဆက်တမဲ့မင်းနဲ့သားတော်လေးမွေးဖွားကြောင်းဆက်တမဲ့အဲတရင်စာလွာဆက်တမဲ့မင်းချင်းတယောက်နမ်အဝင်တကားပေါက်ပါလာဆုံရဆုံတော့ကြတော့ဟေ့မင်းကအမင်္ဂလာတရင်တဲ့တေတဲ့တရင်ဆိုအမင်္ဂလာတရင်မင်းကနောက်မှပို့တယ်သားတော်မွေးတဲ့တရင်အရင်ဆက်မယ်ဆိုအဲစာလွာကိုမင်းချင်းတယောက်ကဆက်တလိုက်တော့ရေညောဇတသမင်းအားပုဒ္ဒတိနေဟောတဘောမှာချစ်တဲ့ချစ်ချင်းမေတ္တာတည်းဥပ္ပေစီနှလုံးသားရဲ့မှာတသိမ့်သိမ့်ဖြစ်ပေါ်လာပြီ။တက္ကလသရီရခန္ဓာကိုယ်တစ်ခုလုံးကိုခောပင်တဝတ်တုံလှုပ်ချောက်ချစေသည်ဖြစ်၍ရင်ထဲမှာအေးစိတ်ပြီးမှသာပေါ်ချစ်တဲ့ချစ်ချင်းမေတ္တာပေါ်လာပြီ။ရိုးတွင်ခင်စီထိပ်သွားတယ်အဲ့ဒီကြမှာဖာခမီးတော်ကိုတတိရတယ်ကဲသူ့သားလေးမွေးလာတယ်ဆိုတာသိလိုက်ရတာနဲ့တပြိုင်နက်ချင်းဘသူ့ကိုတတိရဖေကုံကိုတတိရမိတယ်အချို့ကတော့သားသမီးဘယ်နှစ်ယောက်ရရမသိတယ်မိပါမသိပါဘူးကိုမိပါသားသမီးကတော့မှားလို့ရှိရင်ငွေဘလောက်မှမဖြစ်ဖြစ်အောင်တခါလေဟိုအကြောင်းသားတို့စာတင်သားတို့ပို့တာပဲကိုမိဘကြွေးဖို့ကြာတော့နေကြတာအများကြီးမှန်လားပြည်သက်ကြီးအခုရက်ဆက်တဲ့မိုင်မဲတဲ့ဆရာတင်မှားတဲ့အစာတတ်တောင်မှသူ့သားလေးမွေးလာတော့ဘသူတရိယပြီလဲမရည်စာတေပြီငါကိုမွေးဖွားစဉ်ခါရုံးကလည်းပဲမရှင်ငါဣပိတုဖခမီးရောမင်းကြီးအားဧဝမေဝယခုလိုငါတန်းလေးပေါ်မှာငါချစ်တဲ့ချစ်ချင်းမေတ္တာလိုပဲပုဒ္ဒတိနေဟောတာဖြစ်တဲ့ငါပေါ်မှာချစ်တဲ့ချစ်ချင်းမေတ္တာဒီဥပ္ပန်တော်ဖြစ်ပေါ်ခဲ့လေမှာပဲငါတန်းလေးရဲ့ပေါ်မှာငါချစ်တယ်လို့ငါကိုမွေးဖွားခြင်းခါတော့ငါလည်းပဲငါရဲ့ဖာခမီးတော်ရဲ့နှလုံးသားမဟောရီလိုမေတ္တာတွေဖြစ်ပေါ်ခဲ့မှာပဲလို့တတိယကနဲ့တပြိုင်နဲ့ထိုင်ချက်ချင်းအမိန့်ထုတ်တယ်ဘယ်နေဟောမင်းကြီးယောက်ျားတော်မေရှင်ငါဤပေတရံဖာခမီးတော်မင်းကြီးကိုဗန္ဒနာထောင်သွင်းအကျဉ်းချရမှာဝိသေစေထားလွတ်လိုက်ကြခိဗမေဝမြန်မြန်ဝိသေသေသာလွတ်စေအမိတ်ချတာမိသေးရလားနောင်တပေမရရသည်နောင်တရရပြီဘဲမှာနှုတ်လို့ရတော့မှလည်းဘုရင်ထီဖျားလို့ဘာကံမင်းတော်နတ်ရွာစံကြောင်းစာလွှာဆက်တလိုက်တော့အဲ့ဒါဖတ်ပြီးမှတောရသထုအဖေကိုအတိသမိသွားတဲ့သာတသမင်းသည်တံပဝတိသောဖာကမိတော်နတ်ရွာစံသွားပြီဆိုတဲ့အဖြစ်ကိုသုတ်တဝါကြားလိုက်ရသည်ရှိတော်ရောဒိတဝံကိုကြည့်မိတမ်း၍မတုမိခင်ဖြစ်တဲ့ဝီရိဟိမိဖုရားကြီးအတန်တိကံအထံသို့ကန္တဝါအမြန်သွား၍မိခင်အနာကိုမျက်ရည်တွေကြာငိုရုံမြည်တမ်းပြီးတော့သွားရင်းနဲ့မိခင်ကြီးအန္ဒီနာလည်းရောက်ပေါ်ဗာမီးတယ်လဲလို့ဆိုတော့အမအိုမိခင်မရည်စားတိပိကျွန်ုပ်ကိုမွေးဖွားစဉ်ခါတော့ငါလည်းပဲမေရှံကျွန်ုပ်ဤပိတုဖာကမိတော်မင်းကြီးအားဧဝမေဝယခုကျွန်ုပ်ရဲ့သားလေးပေါ်မှာဖြစ်တဲ့ချက်ချင်းလို့ပဲပုဒ္ဒတိနေဟောသားဖြစ်တဲ့ကျွန်ုပ်ပေါ်ချစ်တဲ့ဖခင်ရဲ့ချစ်ချင်းမေတ္တာဒီအဟောတိနုခောဖြစ်ပေါ်ခဲ့ပါလေသလိုမျက်ရည်တွေနဲ့မအေးကိုမေးတာဝီရိဟိမိဖုရားကြီးရဲ့ယင်ထဲမှာဆို့တက်လာနှလုံးသားတွေကြွဲကြေကုန်ပြီတဲ့မောင်းတော်မင်းမြတ်နတ်ရွာစံပြီလို့ဆိုတော့အမိန့်ချတာကလည်းသာကွယ်လွန်သွားရကလည်းပဲခင်မုံမောင်တော်တဲ့နှလုံးသားတဲ့ဆုတ်နဲ့လာပြီမှ
จิตกล้วยได้อตันเนี่ยบาပြောတယ်လို့ဆိုတော့ဘာလာဗုဒ္ဓဟဲ့သမိတ်ကင်ဝရီတိဘယ်လိုပြောလိုက်ကြတယ်လဲ Roda manakuna kai kelo lungu juni redan tingo tenya bidung ada kondo teta ya ya omedan nainore adwe tini bida bagmi do minji di enguling kuna kai keni redan yele chongo buki du ye agar wene macha bidi ngong chage ubi nyeri ne piora ตาโกสู้ๆเปาะๆจีก้วยกว่าเปาะนี่ล่ะมีบยาเวรหิปีละกะมิยะไก่แค่นี่เลยปีรีเนไอ้อำมาขูนาสิมุขิยุวะมิ้นอภิเยอากรเวเนมาเวเปิจิปอกก้วยถั่วเคปีอัตถะโดกะกาละมะติเนปิฏฐะภากมิโรมิ้นจีติตะวะติงอะติเนหีนะฉิลุ้นละเรอะตั่วจอง โลหิตมิตรกันตุยรีเนโยนิรตันปุพพันโทปีโกอนุทุไบฑวะถุยมะเปเสนเอซอหริมูชะแกบีเมตตาลิปอเมชิเตเมตตาบาหุติโลเลต้าไมเมมาบีเมอภิเอริโลเมปอเมตตาจีแกบี บาลาพุทธะเหตุไมตรีติอิปิตุภาคมิโรมินจีปุทธะตินิโหตาปิเตเมปอมาจิตตะจิตจิเมตตาติเอวะรูปออิอเมปโยปะเรไดหอติภิกขะเลวีเย็นตุปันนาเนตาโกอเปลและเปลี่ยนเปลี่ยนเอระเรติไลยะเรอเฉย อสาตตะยะนะลุงนารีหนองดามีหลองใหญ่ปีปะยะตะจิโรบามีแลตอราสะโทอภิวาติตัมมิตวะเรอสาตตะมินติโรธามาโนงูจุ้ยติภิวิกันตันโตนุกะออมีตันละเยปิตุภากมิโรมินจีอิตรีระกฤษันติญูสาปนะขันธาโกญีติญูเร ซาบนะกฤษะโกอักกติปุญญะชันเลยนี่นองดาเบมายาติเอติอภิโกตัตมิปีลุโสเนกระเดกะอมารตัพพุอัธุกระเดกะเดมะก้องเนอตวยรีเนโซรเอ้ยเปียวบะมะล่ะ ตอราสะโทอานาโกเมมอลุนโลภิโกตัมมิตวะระมินติจีวาสันนิไนละกองรัตเตงสะยิ่นไนละกองเนตันเอ้ยเปียวจิงโกนาละปฏิมะยาชาชีเอ้ยตอเมซวยตุญญะลุงโกหลั่นจွန်เตยาเนโทณีดะโลเอ้ยมะเปียวอะคุแลเวตายาลุนละเดตะซองมงละปิญญา เบญญะเลกูมุฑราจารีป่วยเนญาเบญญะเลกาวเงินมะเนกัจเจตายาริส่งเนญาเตตะจิโรเบญญะเลโพลามินีกายะตะโจမျိုးတစ်မျိုးလုံးเนกะบาลောกะจิบังวีอย่างนี้ซัน แต่เพียงท่านลุตายาหละเนี่ยฮะตะမျိုးลงเปาะนี่ล่ะตูไอ้มันเปาะกูไอ้มันเปาะတော့บาลุกันแล้วสรญีลากันขอได้ป่ะบะยินเนี่ยไอ้มันเปาะยินบาขอบาเลยมาทาญีลากันๆๆขอยินไอ้มันเปาะโลดาหมัดไปတော့ ยีนางกันขอราปี้ได้อยู่ดีหนองดามีหลองเนี่ยตูไม่คันไหนหรอกกูดีมีโหญิ้งไปไหนแม้ปกโกหาเตี่ยวเพชิดะตะอู้เด้ชิดะบดุผิดมาจังแม่สวาพญาตะบ้าได้ชิดาแม้แม่สวาพญาท่านตูตั้วเยบามะล่ะ
แต่ตายมาแล้วพญาเยดบิยินเป็นปิตาราตอตาปันตุอภิพญาเยดบิอิญเมงโตตัดปิตวาไปแล้วจ้ะรออาชินเทวราก็พญาตีจ้องจั่นในกฤษดิมาตุปูปองปาวนหมู่ดิไม่มีอูล่ะวาเยบ่มล่ะอะกูเมียสวาพญาก็สัญญาชีวกะเยตะเยอู้ยินโตมาตะเรนตองเนี่ยตะตูจ้าดิตั้วจินเลย อาสาตตะอมีปุบิตวามาขึ้นมาไปตัดจิรุดาแม้อาสาตตะก็ตูแท้ไม่ပြောขึ้นบุบะยินนี่หามายามะเด้บะยินนี่บามะโดบะยินนี่ပြောดาอโซยะรุตมตะรุบ่มาอย่างเนาะที่ขอชาไอ้บาสาตตะก็ปาราป้อไอ้บ่าสาตตะเดะนี่ชีวกะ เสียเสียชีวิตก็ตะมาတော့ชีวิตก็ป่าเลยอกုံแตะไม่แตะไม่ได้ไอ้ว่าส่งมีรู้โสมาตายาหล่ะเนี่ยเยอาจารย์อะยังชี้จุเปาะโสดาสกาเว่ไหวเนี่ยล่ะพะเนี่ยเปาะเจินน่ะเสียชีวิตก็ตะคนเนี่ยเปาะไล่ปี้แต่กฤษะก็ตัวญะเจตายาฤส่งน่ะม้อจิไปมา ธรรมนิยวตบโดทีนารัตติยภิรุปวตบโดทีนารัตติทัตตนิยวตบโดทีนารัตติปาตาติกาลักขิญญวตบโดทีนารัตติเมมุมัตติสุมีสุมะโบอุมูจิมยะทีนาปฏิอปังโดทีนา เซนเนมยูติงตุริมิโกญิญญูงาวะกินสินปะนิระรัตติโหริญะหารัมณียวตะมวยหลยอสีในเมสะตะกาบ่อมูจิมยะตินาปฏิอปังโดโดตินาสีเนมยูติงตุริมิโกญิญญูงาวะกินสินปะนิระรัตติโหริตะจองมงลาภิญะหาเบญะเร อภิรูปวตหล่าล้นเบซะตะกาทัตตนิยาจิชุโลมะวะอองหล่าเรญญาเบญะแลโดตีนะสีเนมยุติงตุเรมิโกญิญญูงาวะกินเซนปะนิเตระติหอดิตะซองมงลาปัญญาหาปาตาติกวตจีนูเวก้องเบซะ เลขิญญวตมัตตัสสะเวก้องเบสะสกายะตายาตะปุพพะอะยังชี้จุไปมาบาเปาะตะเลลุโซร่อบอนโดมูจิมยะตินาปฏิอปองดูยันตมนังวาจินตมนะเสยาทันโดละกองยันเปมนังวาจินเปมนะเสยาทันโดละกอง ปิรูปัตตะโตปิรูปัตตันตันฉิงกัจจะกุณโณอัมมะกังฆารุอิสิทธังสิทธิปัตติเรยะจิเลยาอิเอสัตติเนกันอะเวมีโตตันตมนังวาโทงายะนะโลงนามะหลองใหญ่เนเรนองตามิโกญีเอเปไนเนตมนะสยาฉันโตละกองกันอะเวมีโตตันเจมนังวา ထိုရဲ့ငါရဲ့စိတ်နှလုံးဒီပူလောင်နေတဲ့အေးမြသွားစေနိုင်မဲ့ဗျမနဆရာထံတို့၎င်းပေရူပတိယမနုခေါ်ချင်းကရရင်ကောင်းလိမလဲညကလှတယ်ជីနူးပဲကောင်းလှတဲ့ညဘယ်ညလဲ တံမြုံလုံးကြုံနေတဲ့ဟောဒီညမငါအိတ်မပျော်လို့ငါစိတ်နှလုံးနေမငြိမ်းချမ်းလို့ငါနှလုံးသားတွေပူလောင်လို့အဲ့ဒီနောင်တမီးနှိမ်ပေးနိုင်မဲ့တမနာဗျမနာပဲပုဂ္ဂိုလ်ထံချင်းကရရင်ကောင်းမလဲတိုင်မင်လိုက်တဲ့သဘောပါဒီလာကံမှာအဲ့ဒါကြီးပဲမှာတော့ကြောင်းနေတယောက်ထငင်းနေတဲ့ညီလာကံမဟုတ်ပါဘူး เอ้ยดาจิโรยิงโลอมัตเตยะแลใต้เมนน่ะบะยิงงะงะนะลุงน่ะปู่ลองนี่เด้เป็ดปกโกท่านชิ้นกัดลุชื่อยิงงะนะลุงน่ะจีลินနိုင်ตะเลโลใต้เมนน่ะตะโบเนี่ยเมไล่ป่ะเด้ตูตะเกณฑ์เมเจินน่ะกะสัญญาชีวะกะโกเมเจินน่ะเป้ดาจิบะดุเมเจินน่ะโรอี้เด้ใต้เมนบะยิงนี่สมายามะบ่าเด้ซุแต่เด้ไม่เปียวตูอ่ะอั้นดิโลเปียวแลไม่ไล่ก็
อย่ารู้ตัดเช่นเนี่ยอย่าขะอมัดดิอนาญาอมัดเนี่ยไอ้มาเปียวๆตะเล่นเนี่ยตูรู้โกกวยได้ดิฐิเสียช่องยอกจีวุญ้อนน่ะเปยตาดิฐิเสียช่องยอกเนี่ยปุรณะกัตตปะไกลชาญญาเอ็มตันจ่อจ้าจ้องเทศาจ้องไกลกองสงฆ์จีผิดจ้องอายุวาระฤกูตีถွန်းနိုင်ซ้อนชีจ้องไอ้มาปุรณะกัตตปะท่านชิกัดลุษิ่งဖြင့် ဘယံတိဘယယစိန်နှလုံးနေကြည်လင်နိုင်ကောင်းပါ၏တချို့ကပုရဏကတ္တဝါတချို့အာမတရားလဲမက္ခလိခောတာလထံညှို့တယ်တချို့ကလဲအဇိတကိတကံပလတိဋ္ဌိဆရာတချို့ကလဲပကုဒ္ဒကိစ္ဆာယနာဆိုတဲ့တိဋ္ဌိဆရာကြီးထံသွားဖို့တိုက်တွန်းကြတယ်တချို့ကလဲအဲ့ပါနိဂန္ဌနာတပုဗ္ဗဆိုဂျင်းဆရာကြီးထံကိုသွားတင်ကြောင်း အဲ့တော့လေသင်္ကြန်ပေးလက်ထပုတ်တဆိုတင်းစီဆရာကြီးခြံသွားရင်ဖြင့်ဘယင်တိဖရာရဲ့စိတ်တွေကြည်လင်နိုင်ကောင်းရပါ၏အတိအထရှောက်ကြတယ်ဆရာစီဝကကငိန်လို့တုတ်တုတ်မှမလုပ်ဘူးပြောစီခြင်းတာကပေးတဲ့ကြီးဘသူ့ကိုတော့ငိန်နေတာအကြောင်းရှိတယ်ပေးတဲ့ကြီးသံဃာဖွင့်တိုင်းပြောရင်နှစ်နာရီမလောက်ဘူးကုတော်ပြီးပါမလားမသိဘူး ဝိစီရိစရာတွေဝေရာရှာထားပြီးတော့အပြီးတော့ဟောပြရသေးဟုတ်လားပြည့်တကြီးအဲအဲ့ဒီမှာအကြောင်းရှိတယ်ဆိုတာထပြီးချက်ချင်းပြောရင်ခုနကတိတ်တိတွေကိုယ်ွယ်တဲ့အမတ်တွေကဖယားရဲ့ဂုံတော်တွေအကြောင်းသူပြောပြရင်ဟောအပ်ထသူတို့ဆရာအကြောင်းပြောလိုက်ဒီအပ်ထပြီးသူတို့ဆရာအကြောင်းပြောလိုက်နဲ့ဖယားရဲ့ဂုံတွေအဆုံးထိသူပြောလို့ရမှာမဟုတ်ဘူးတဲ့အဲ့ဒါတိလို့ရရင်းနေတာ ဘယင်ကိုယ်တိုင်မေးမှပြောတော့တခြားအမတ်တွေဆပြောရဲပါမလားအဲ့ဒါစောင့်နေတာတိတ်နေတာအဲ့ကြတော့ဒဲမေးရတော့တာဘယင်လဲဟန်စောင့်နေလို့မရဘူးနှလုံးသားလောင်နေတဲ့မီးကပြည်ပူလုံးလို့အိတ်ပျော်ရလားပျော်ပါဘူးအေးရင်မပျော်တော့ညာကိုယင်ဆိုင်နေရတာဘယ်မင်းတို့ဘယ်ညမှာ သမီးတို့ပြောညာသူအိမ်မှာပြောအဲ့ဒီမှာပါမေးတယ်ဆိုတော့တမ္မဇီဝကဦးအယွေသူဇီဝကတွန်ပန်းနဲ့တင်ကတော့ကိဝဲကြောင့်တုံနီတိတ်စိနေရပြီတနီအချင်းဇီဝကတင်ကတိတ်လာကြီးလားတင်ပါတခြားအမတ်တေလို့ကိုယ်ွယ်တဲ့ဆရာသမားများမရှိလေသလို့တော့တဲ့တယ်လဲမေးရောအဲ့ဒီကြမှာဆရာဇီဝကဟာ ညသောဘုရားရှိရာတယ်ဥယင်တော်စီလက်အုပ်ချီပြီမှဒေဝအောမြတ်သောမင်းကြီးအရဟံလူမင်းနာမင်းမြမမင်းတို့ဤဝဆင်းကိုရောပူဇော်သူကိုခံယူတော်မူတိုက်ပါသောသမ္မာသမ္ဗုဒ္ဓသိစရာမှန်သမျှတရားအုပ်တော်လုံးစုံကိုမဖောက်မပြန်သိရင်ဘုညာဖြင့်ကိုရောတိုင်းသိမြင်တော်မူပါပေထားသော အယံဘဂဝါယိဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်သည်အမကန်းကျွန်ုပ်တို့ဤအံဘဝနေတယဥယျံတော်မှာပေတကြီးတို့ဘယ်တော်မှာအံဘဝနေတယဥယျံတော်မှာမဟာတကုံအဖြစ်မြတ်သောဝအရေးတွေအဖြစ်များပြားလာသောဘိက္ခုတန်ခေနာယဟန်တန်ကနေအတ္တတိလတိဘိက္ခုတတိဟိတ္ထောင်း220ကုသိုလ်ယဟန်တော်တို့နှင့်တတ်တဲ့အတူတကွာ วิหารติตระหินต้องณีไทมาเรโลกอมาราเปโซอภยามินทาติมวยหมู่อัตตสีวะโกตมะรสีวะกะติราสานันตายาหละเดตะจองมงลาปัญญามาเอ้ยมะเปียวอ่องหนองดามีเดนะลุงนาอะลองคันเดยะเดอะสะตะตะมิงโกอะวอสะก้องซวามะตวยตันโนอู้ติไล่ปะเวตะดี ကျွန်ုပ်တို့ရေဦးရင်တော်မှာသံဃာတော်1250ပါးခံရပြီးတော့မြတ်စွာဘုရားသတင်းသုံးနေကြောင်းမှာဘုရင်ထီးဖျားမြတ်စွာဘုရားရှင်တန်ချင်းကရင်နှလုံးသားတွေငြိမ်းအေးနိုင်ကြောင်းကြည်လင်နိုင်ကြောင်းပါအဲ့ဒါကြားခြင်းတွေတာဝေဝိုက်နေတယ်မင်းများဟာမာယာများဘုံပြောတယ်ဘယ်မင်းတော့ အိန္ဒိယဆရာလေးတော်ဦးမြတ်ဘုရင်ဆိုတာအဲ့ဒီမှာအဲ့ဒီလိုလဲလျှောက်ထား
တန်ဥတင်လိုက်ရောဟတ္ထယာနာနိကပ္ပပိဟိအချင်းဇီဝကဒါဖြင့်ရင်ဆင်းရင်နေပြင်မှာပိသဘာရင်နေပြင်ယထာတို့မြင်းတို့မပြင်ခိုင်းအဲ့ဒါကသုသူညာညာဖြစ်မှာဘူးဗျာတွားလို့ရှိရင်ဆင်းရင်ဆိုတာကကြာတိတ်ချိတ်တိတ်ချိတ်မှုကိုမြတ်စွာဘုရားနှစ်တက်တဲ့အကြောင်းလဲဆရာဇီဝကပြောထားတော့ငြိမ်သက်တဲ့မြတ်စွာဘုရားထံကိုငြိမ်သက်တဲ့တိတ်ဆိတ်တဲ့ယင်နဲ့သွားတဲ့အဲဆိုပြီးအဲ့မှာဆရာဇီဝကလည်းကြာကြာနာနာပြင်ဆင်ပါတယ်ချက်ချင်းပဲညာကြီးဘယ်ညာတော့ဆေမရင်သာ900ပါပိဋကချီလို့ရအဲ့ဒီမှာအမျိုးသားတွေကိုဘယင်ဘေးရမထားဘူးအမျိုးသမီးတွေထားတာတဲ့ဆရာဇီဝကလည်းညံပါပါနဲ့စီစဉ်တာဘယင်အန္တရာယ်ကင်းအောင်လို့ပါဘယင်ဆိုတာယန္တူများတယ်တဲ့ဘယင်ဆိုတာယန္တူများပါဗျာရာဇန်တို့နာမဗဟုပစ္စတိကာလို့စာကပြောတယ်ဘယင်นี่ဆိုတာယန္တူများတယ်တဲ့အဲ့တော့ယန်ကင်းအောင်ဆိုဘေးရနေပြီးတော့ဟိုမောင်းမမိတ္တ900ခုအမျိုးသားဝတ်စုံတွေဝတ်ခိုင်းပြီးတော့မှသူကဘယင်ဘေးမှာရှင်မရင်သာ900နဲ့ခြံရခိုင်းတာဘာဖြစ်လို့လဲဆိုတော့အမျိုးသားတွေဟာဒီရုပ်တရက်စိတ်ဖောက်ပြန်ပြီးတော့မင်းအာဏာမဲ့လုတ်ကြံလိုက်ရင်အခက်အမျိုးသမီးကလုတ်ကြံခဲ့တယ်ဆိုပြီးတော့ထားတာပါဘယင်လည်းပဲစိုးရိမ်စိတ်မရှိအောင်လုတ်ထားတာပိဋကကြီးအဲဒီမှာစီစဉ်ပုံပြောရင်တော့အရှိကြီးပါပဲရှိကြီးပဲညိုတဲ့လည်းချက်ချင်းစီလက်ခိုင်းတယ်ဇတတဟာဖခင်ရဲ့တပည့်လေတောတာပန်ခုဇီဝကကဖယားတပိသောတာပန်အဇတတကကိုဘုသူ့တတ်ထားတာလို့အဘိတတ်ထားတော့သူတရားတို့ရမလားမရနိုင်ဘူးဆိုတာဆရာဇီဝကသိတယ်သိတော့ကြတော့မြတ်စွာဘုရားတို့မြည်သည်တရားဟောရင်ဥပနိတ္တပြည့်စုံတဲ့ပုဂ္ဂိုလ်ဟိုဦးစားပေးဟောလို့ရှိတယ်ဒီမင်းမှာလည်းအဘိတတ်ထားတဲ့ကံကြီးနဲ့ဆိုတရားတို့ရမယ်ဥပနိတ္တမရှိဘူးတဲ့ဆိုပြတော့မှမြို့သူမြို့သားတွေအများကြီးလိုက်လာလို့ရှိရင်တော့ဖြင့်ဒီအထက်ကဥပနိတ္တအရတမေအရတဖို့တရားသူရနိုင်တဲ့ဥပနိတ္တရှိတဲ့ပုဂ္ဂိုလ်အကြောင်းပြုဖျားဟောရင်အကျိုးရှိပါစေဆိုတော့ရောသူမြောသားတွေလိုက်လို့ကလိုက်စေဆိုပြီးမှစီလက်ခိုင်းတာညာကြီးအဲမှာမြောသူမြောသားတွေအံ့ဩသွားတယ်အဖေတိုက်တဲ့အဇတတဖျားမတွေ့ရတဲ့အဇတတဟာကဖျားသွားဘူးမလို့လဲဆိုတော့လောင်နိုင်နဲ့ခတ်ပွဲကနှစ်တိုင်းပြောနေရတာဟေ့သွားမယ်ဆိုအုံအုံယုံယုံအကုန်လိုက်ကြတာအစင်တန်းလိုက်ပေါ်လေအဲ့မှာစိတ်ချရတော့အောင်စီမံပြီးမှညာကြီးမှာဘယ်ညာတော့စီမီးတစောင်းနေရပေါင်းထောင်ပေါင်းများစွာချိန်နေလင်းနေအောင်ညှိထွန်းပြီးမှဆင်းရင်နေနဲ့ထွက်ခွာခဲ့ပြီဆရာဆရာဇီဝကကလည်းသက်စွာဖျားသည်တိတ်ချိတ်မှုကိုလိုလားတယ်အပတ္တတကာမောဘဂဝါလို့ပြောထားတော့တယံဥယင်တော်ရင်သာရောက်တော့ကြတော့ဟိုလိုက်လာတဲ့မင်းပိတ္တမြို့သူမြို့သားတွေအကုန်လုံးတိတ်လို့တယတော်ကြီးကလည်းတိတ်ဆိတ်ငြိမ်သက်နေတယ်တယံဥယင်ရဲ့အလေကတဇောင်းဝန်ကြီးတွေမှမြတ်စွာဘုရားရှင်ကိုချမ်းရင်းနေတဲ့တန်ဃာရောပေါင်း1250ကလည်းငြိလို့ပါတမ်းမှာကြာအကြတန်တောင်းကြာရမတတ်တိတ်ဆိတ်နေတဲ့အခါမှာအစာတတမင်းကြီးကြောက်စိတ်ဝင်လာတယ်တိတ်ဆိတ်မှုကိုဘယင်းနေကြောက်တယ်ဟုတ်လားဘိသက်ကြီးတိတ်နေတော့ဆရာဇီဝကတမတော်ဇီဝကပေါ်မှာတန်တရားဝင်သွားတယ်ကြည်စမ်း तू ကလည်းငါဘေးကတ်လိုက်လာတယ်တဲ့ငါအဖေးမှထားတာအမျိုးသမီးဘောင်းမှာမိတ္တန်တွေကြီးပဲငါကိုလုတ်ကြံပြီးတော့နန်းသိမ့်မလို့လည်းတူတယ်တဲ့။မှန်တော့ဆရာဇီဝကကအန္တရာယ်တစုံတရားပေါ်လာရင်သူ့အသက်ကိုစရေပြီးအရင်ဘယင်ကိုကာကွယ်ပေးမယ်ဆိုပြီးတော့ခေါ်လာတာပါပိဋကကြီးဒါပေမဲ့ကိုကိုယ်တိုင်ကသူများတတ်ထားတော့အစာတသမင်းရဲ့စိတ်ထဲမှာဘလို့စိတ်ဝင်လာတဲ့ကြောက်တဲ့စိတ်တွေဝင်လာပြီချက်တိုင်းနဲ့ချွေးတွေပြန်ပြီးတော့တဲ့တဲ့ကိုမေးတော့တာ
Tama zivaka achin zivaka donden di mangagu. Na win zidhi maleba feshiva e lo. Na palambidhi mapsha yome shiva e lo. Tere vira. Tandiyam chitwa. Tama zivaka. Oh, ayuero zivaka donden di mangagu. Besatika na janduru anadhi di mapive shiva e lo. Tengago le bapcha yong biro kolara la. Yanduri le tengago temelo la. Tengyo no tanga. Tongleya gaze to. Aho teye uyenjina kala vi. Odeina yawla vi. Padama machaya vala. Teise la di la. Teise mugu chowta. Paturi le. Akudo beautare mene, they say, but they jump on it. Mayo move, Tire, say, as you got prayer to be there. Say, go get coming. Mabai Maharaza, Mabai Maharaza, Maharaza, Yadomi, Mabai, Machaupane, Mabai, Machaupane, a bigger mashi do deba, a bigger mashi said, Java. Tandia, get wrong, Janu. Menjigo maleza vamapsha yauma. Sanjimbe yanduri yele tegu tebu mahopa. Mandala mali de ye uye ele mashire de zongu nire ma. Ede di bantu ni tontare si miru di zayan di tontau payu nevago. E zongu nima. Si miri tontare te jauzea mashiva. She said. Java, Ajama, Sene, Dodene, Dianti, Dwa, Piroma, Chijim, Yaswa, Piane, Tanga, Trentonia, Tue, Ui, Alega, Tamayo, Nipiova, Aina, Chenka, Tamayo, Ate, Takawa, Nana, Yoko, Yaswa, Pian, Pemale, Saturday, Ha, Sayas, you can let Kai, Piroma, Pemale, Yaswa, Pian, Amaro. ติ่รอติ่บาเด้อพี่ติ่เลยเนี่ยเมยดาบ่ะญาติว่าพระสวดตางาฤทธิ์แท้มาก็ยังจองจีรอฤทธิ์ท้นลินเท่นี่ล่ะมันติ่เลยเมยดาสกาชาดาบ่ะปรมัตตังมวยหมู่เนี่ยสังฆราพ่นย่อจองปรุงเนี่ยเล่ปัจจีภิโยดีแท้ญาติก็ก้าวล่ะอีลันชอบป่ะพญาเนี่ยตุ่ยอ่ะมะหวนลีนี่ล่ะบาลอรอญาติว่าพระสิงโกสิงเทวราหลุจัญญามา ลีระมาริกุญญีปี้เกราบะดูรบนาลากิริสิญญีโกยัดติไต่ไปรอยาสะโจมิวเรซงกันจั่วเรมัสวะพะยาโกเน้นตัพโพสีเซยามาปาวินเกราพะยาเนี่ยตวยมาตอวนลีนี่แหละไอ้มาโหมัสวะพะยาสีเนี่ยชื่อยะญัตนาปุ๊บไปรออะเลตะซองโอญีเนี่ย อะไรไต่ကိုจ้อပြုတ်ပြီးမှအရှိရသောမျက်နှာမူထိုင်နေတော့မူတဲ့မြတ်စွာဘုရားဆိုမှအဲ့မှာဘုရားအနာကိုချင်းကတ်သွားချင်းကတ်သွားပြီးတော့မတ်တပ်ပဲလက်အုပ်ချီပြီးမှမင်းနဲ့မင်းပိသက်ကြီးအုပ်အုပ်ကြက်ကြက်ပိသက်ကြီးတို့ရေတခဲနဲ့ပိသက်ကြီးဝင်လာတာကိုမြင်တတ်တဲ့တန်ဃာတော်တွေကတဘာမှမော့မကြည့် บัญญัติลาดะแห่สุปิตังฆาโรริปยาปยาตะเลผิยะล่ะครับวงญีลาเรแห่สุปิรตังฆาโรริปยาปยาตะเลผิยะล่ะครับเตโลญีเอตตาญีตะเตญีชั้นเนี่ยตังฆาโรริเนี่ยญัสวาพยาเนี่ยเนี่ยတော့မြင်လဲရတော့နောင်တာမီးလေးအနေငယ်အေးသွား เซนะลงปูหลองนี่เด้อตัวญิ้นชั้นเด้อตัวก็เมียนแล้วเฉยมาบ่ผิดตัวเอ้ยตัวอีจังก็กู้เสร็จตัวอะไรว่าละอุจีบิมัตตยะยะบาเว้ไวปะตานะอลอจีเลนเนี่ยรหัตมิวะยีอัยลูตุนิบุตันเตยเตยเสยเสยขึ้นนี่เด้อเปกุตังฆายะหันตังฆารอป้องก็อนุวิโลกิตวะอสินตังจีติผิด ပြန်ရှိမှာမြင်းတဲ့တန်ဃာတော်ကြီးမျက်နှာတော်တွေကိုစီတံတပါးရင်ကြည့်သွားပြီမှသူ့သားလေးကိုတရိယာတယ်ဘယ်သာကြီးဘုသူတရိယာသွားတယ်ဥရိယဘတ္တမင်းသားသူ့သားက
ဘောတော်မူကြီးမယသေနာပတိအပေါင်းတို့ဘိက္ခုသံဃောမြတ်စွာဘုရားရှိသတိသာသံဃာတော်ပေါင်းသည်ရေနာဥပဒမေနာခြင်းကဲ့သို့သောကိုနှုတ်တို့ဤငြိမ့်သက်ခြင်းနှင့်တမနာကတော်ပြေဆုံးတော်မူကြပါ၏။မိငါဤဘုဒ္ဓတံပြေသောဥရိယဘတ်တို့ကုမာရောပြီဥရိယဘတ်မင်းသားလေးသည်လည်းပဲ အိမေနဥပဒမေနာဤတံဃာရောရုယဉ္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 ဉ
ပါသာကရာဖွင့်တနည်းပြောရင်တော့အဲအများကြီးပါပြည့်တတ်ကြည့်လို့ရအကြိုက်ပဲများတဲ့သူဥရိယဘာသာမင်းသားလေးကြီးလာလို့ရှိရင်တဲ့အဇာတတအဖေဇာတတကအငယ်လေးရှိသတော့တားရဲ့အဖိုးကဘယ်မှာတုန်းလို့မေးမယ်တဲ့ပိုက်တာကြည့်လို့ဘိမိတာရာမင်းရှိသေးလားမရှိတော့သေးပြီလို့ဖြေရမှာပဲဟုတ်ပါပြည့်တတ်ကြီးဘယ်ရောတာနဲ့သေးတာတုန်းလို့မြမေးသူဘယ်လိုဖြေပါဘယ်လိုဖြေမလို့ငါတတ်ပလိုက်တာဟေးငါအဖေတတ်ပြီးမင်းလုံးလာရလို့ဖြေရမှာပဲဟုတ်ပါပြည့်တတ်ကြီးအဲ့လိုဖြေရင်သူသားဥရိယဘာတာလေးရလေသူပြန်တတ်မှာကြောက်တာသူများတတ်ထားတဲ့သူဟာဘာဖြစ်ကိုယ်ပြန်တတ်မှာသိကြောက်တာပဲအဲ့လိုမျိုးဖြစ်မှဆိုးလို့လေဆိုးတာဆိုးတာပါပဲအဲ့ဒီမင်းမျိုးက50တိုင်တိုင်ပြည့်တဲ့ကြီးအဖေပြန်တတ်တဲ့အမျိုးဟဲ့ဗျာအဲ့ဒီအဇာရတကနေဘေဘိတာရာပြန်တတ်တယ်အဲ့ဒီအဇာရတရဲ့သာဂုဏဥရိယဘာတာကအဇာရတကိုပြန်တတ်တာအဲ့ဥရိယဘာတာရဲ့သားကမဟာမုန်တိကအဲ့မဟာမုန်တိကကဥရိယဘာတာပြန်တတ်တာပဲအဲ့မဟာမုန်တိကရဲ့သားကအနုရုဒ္ဓအဲ့အနုရုဒ္ဓကအဲ့ကုဏမဟာမုန်တိကပြန်တတ်တာပဲအဲ့မဟာမုန်တိကအနုရုဒ္ဓရဲ့သားကနာဂဒါတာတဲ့အဲ့နာဂဒါတာကသူ့အဖေအနုရုဒ္ဓပြန်တတ်တာပဲ50တိုင်တိုင်နောက်ဆုံးအဲ့နာဂဒါတာကြတော့ပြည်သူပြည်သားတွေကကိုမင်းမျိုးအဆက်ကိုဖြတ်တယ်မင်းအလကားမင်းမျိုးဆိုဒေါသထွက်ပြီပြည်သူပြည်သားတွေကပြန်တတ်လိုက်တာအေးရောနာဂဒါသမင်းတဲ့နောက်ဆုံးမင်းကဘယ်လိုလဲသူကအဲ့ဒါလဲစိုးရင်လို့တဲ့တနည်းကတော့ကြည်နူးစရာကိုတွေ့တဲ့အခါချစ်တဲ့သူကိုသတိရတာလူတို့ရဲ့သဘာဝပါလို့လဲဖွင့်တယ်ထာဂရကမြတ်စွာဘုရားကသိတယ်ဘုရားကိုသူစပြီးစကားမပြောရင်ဘုရားလမ်းဖွင့်ပေးလိုက်တယ်မဟာရာဇမြတ်သောမင်းကြီးယထာကျင်သူအထာ၌တော်သင်မင်းကြီးပြိမှန်ချစ်ခြင်းသည်အတ္ထိရှိ၏တော်သင်မင်းကြီးစိတ်တန်စိတ်တည်တတ်သောထိုချစ်သောသူထံသို့အာဂမလူခေါ်ရောက်သွားလေသလောမင်းကြီးတဲ့ချစ်သူထံသို့တင့်ရဲ့စိတ်ရောက်သွားတဲ့မဟုတ်လားစကားလမ်းဖွင့်ပေးလိုက်တာဘုရားကမကောင်းကြံခဲ့တဲ့ထဲပါဝင်ကြတော့မပြောရဲဖြစ်နေစကားမပြောရဲတဲ့မင်းဘုရားကလည်းလမ်းဖွင့်ပေးအဲ့ကြမှာဗန္ဓေရှင်တော်မြတ်ဖျားမိမယဘုရားတပည့်တော်သည်မိဘုရားတပည့်တော်ဤဗုဒ္ဓသားဖြစ်သောဥရိယဘတ်တော်ကုမာရဥရိယဘတ်တော်မင်းသားလေးကိုပြောအသေးတုံအောင်ချစ်ပါဤဖရာဖရာအစစကားလမ်းဖွင့်ပေးပြောလိုက်ကအဲ့ကြမှာသူဖရာကိုရှစ်ခေါ်ဥချသံဃာတော်တွေပဲလက်အုပ်လမ်းချီပြီးမှမြတ်စွာဖရာကိုပါချက်တယ်မြတ်စွာဖရာတဲ့တပည့်တော်ခွင့်ပြုမယ်ဆိုရင်လျှောက်ထမ်းစရာလေးတွေရှိလို့ပါမင်းကြီးတဲ့သင်သိခင်လားတဲ့ဆန္ဒရှိတဲ့အတိုင်းလျှောက်ပါလို့ပြောတော့အဲ့ဒီမှာတာမင်ညဖလကိုမေးတာဘယ်သူကြီးပါကိုမေးတာမင်ညဖလဆိုတာမြန်မာလိုပြန်ရင်ယဟန်ဖြစ်ရခြင်းရဲ့အကျိုးပဲဘာဖြစ်ရခြင်းရဲ့အကျိုးတဲ့အဲ့ဒါတွေကတော့ဘယ်သူကြီးအတူချုံးမှဖြစ်လိမ့်မယ်အတူမချုံးရင်လည်းပဲအင်မတန်နက်နက်ခက်ခဲတဲ့စ
san abhinye me pho so ra le ne patat ta le khaya lo go ngai go ma te ja le yana peda tor tor mya mya ye sait ka ne ne de chang ya so naw ka ma lai nai vipassana taya mya ho yin tan lo ngai lo aw ma le ngo de so de a chang ha ta yi de ya a chang mya so yin ta ka de be tet jwa de ya taw jwa lo le sa yi da go taya ho ra aw ma รัตตะนี้นี่แท้ๆไปแล้วโหอ่ะเยี่ยมอ่ะดิถ้าตีสิจริงเนี่ยอาจารย์สิโหเปตตะโกป้าอ่องข้อจริงลุบไปงูจริงลุบหมกซูจริงลุบหมกผู้ตะบ้อป่าเหรอล่ะตาริบุทธะปรินิพพานสังฆะก็เบ็นฮ้อๆจ่ายจ๋าไอ้เนี่ยปุญญีมาอีอ่ะปุญนาหลูงูราโหเปียงูราอตอจ่ายแต่เปตตะเปงูอย่าอ้อมเหมอุปมาพะยาเนี่ยโลกมาอัตติติอยู่ๆสิบาเลย อุปมาพะยาเนี่ยโลกมาอัตติติอยู่ๆสิบาเลยอัตตะเตริเส้นอัตตะตัตเตตุเมนตะยะถาตะไอ้มาลีอัตตะสติภิญปันติเนี่ยอัตตะอลุกันแต่มวยจังวางจังอลุติโหပြောတာပါအမျိုးမျိုးရှိပါလေခင်ဗျာတဲ့အဲ့ဒီအတ္တတယ်တွေဟာတဲ့သူတို့အတ္တပညာကိုအသုံးချပြီးတော့လေရလာတဲ့ငွေနဲ့ ကိုယ်ကိုယ်ကိုယ်လည်းအတ္တမွေးနိုင်တယ်တဲ့မိဘတွေကိုလည်းလှုပ်ကျွေးနိုင်တယ်တဲ့သာသမီစနီးမယားတွေကိုလည်းကျွေးမွေးနိုင်တယ်ဖရာတဲ့ပြီးတော့ကုသိုလ်ကောင်းမှုတွေလည်းပြုနိုင်တယ်ဖရာတဲ့အတ္တပညာရဲ့အတ္တမွေးဝမ်းကြောင်းအတ္တပညာရဲ့အကျိုးတရားဟာချက်ချင်းခံစားရတယ်ယဟန်ဖြစ်ရခြင်းရဲ့အဲ့ဒါလို့ဒိဋ္ဌဓမ္မလက်တွေ့မျက်တွေ့အကျိုးကိုရှိသလားဖရာတဲ့ ဒါကြီးပါကိုမေးရဟန်းဖြစ်ရခြင်းရဲ့အကျိုးမေးတာမင်းကြီးရှိတယ်တဲ့ရှိတယ်တဲ့ဥပမာနဲ့မင်းကြီးကိုပြန်မေးပါဦးမယ်တဲ့မင်းကြီးစိတ်ထဲရှိတယ်လို့ထင်တယ်လို့ဖြေပါတဲ့ဘုရားကအမင်းကိုအမင်းနဲ့ပြန်ဖြေတာအင်မတန်ပညာကြီးတဲ့ဘုရားဥပမာနဲ့တင့်ရဲ့တဲ့အလိုက်ကြည့်တယ် အဲ့ဒီကြုံတယောက်ဆိုပါတော့တဲ့အဲ့ဒီကြုံတယောက်ကစဉ်းစားတယ်တဲ့ဇာတတမင်းလဲလူပဲငါလဲလူပဲလူလူချင်းအတူတူပဲဒါပေမဲ့သူဇာတတမင်းကြတော့ကာမဂုဏ်အာယုစီးစိမ်နေမင်းစီးစိမ်နေနန်းတော်ထဲမှာနတ်သားလူပဲနတ်စီးစိမ်လူခံစားရတယ်အဲ့ဒါဟာ ကုသိုလ်ကောင်းမှုအကျိုးတဲ့ပေးတဲ့ကြီးပါအကျိုးတဲ့ရှင်းတော်ကကုသိုလ်ကောင်းမှုတွေအကျိုးပဲတဲ့ငါမှာတော့ဖြင့်သူ့ရဲ့ကြေးကြုံဖြစ်ရတယ်လူချင်းတူပေမဲ့ဘယင်နဲ့ကြေးကြုံအဲ့ဒါကုသိုလ်ကွာလို့ငါကုသိုလ်နဲလို့တဲ့ကုသိုလ်နဲကတော့ဘာအောင်ယဟန်ပေါင်းတက်မယ်တဲ့ဆိုပြတော့မှယဟန်ဝတ်သွားရောတဲ့ ကျေးကျွန်ကဘာဝတ်သွားယဟန်ပြုတ်ပြီးတော့အဲ့မှာကိုနှုတ်စိတ်ကိုစောင့်စည်းယဟန်တရားကိုအားထုတ်နေတယ်ဆိုပါတော့တဲ့အဲ့ဒါကိုသိရင်မင်းချင်းယောက်ျားတွေကတိမြင်လာပြီးတော့သင်ကိုလျှောက်ထားမယ်တဲ့အရှင်မင်းကြီးရဲ့ကျေးကျွန်ဟာအခုဆိုရင်ယဟန်ဘုရားမှာဇိန်နဲ့နှက်နေပါတယ်ဟုတ်ပါဘူးလေယဟန်ဟောသွားပြီးတော့ ကိုယ်နှုတ်ဆက်ကိုဆောင်စီတရားကျင့်တော့ငင်းချမ်းနေပါတယ်လို့လာလျှောက်ရင်တင်ဘလို့ဆုံးဖြတ်မလဲတင်ဘလို့ပြောမလဲအဲ့တင်ရဲ့ကြေးကြုံကဖြစ်သွားတဲ့ယဟန်ကိုဟဲ့ပဲဖြစ်မလဲကွာငါကြေးကြုံကယဟန်ဝတ်သွားဆိုငါစိတ်ချရတဲ့ကြေးကြုံဆိုတော့ငါလက်လုံးမခံနိုင်ဘူးလူချွတ်ငါရဲ့ကျွန်းနေရာမှာပြန်ချလို့လူချွတ်ခိုင်းပါလားတဲ့ ကျေကျွန်ကဖြစ်သွားတဲ့ယဟန်ကိုလူချွတ်ခိုင်းပြီးတော့ကျွန်းနေရာမှာပြန်ချမှလာဘလို့ဆုံးဖြတ်မလဲမှန်လားပါအဲ့ဒါလို့မဆုံးဖြတ်ကောင်းပါမပြောကောင်းပါဖရာတဲ့ကျွန်ကဖြစ်သွားတဲ့ယဟန်ပင်ဖြစ်တော်လည်းပဲဖရာတပည့်တော်တို့သည်ကြွာလာတဲ့ခါခရီးဦးကျိုးပြုတ်ရပါမယ်ဖရာရှင်လဲခိုးပါမယ်ပစ္စည်းလေးပါးတကားဖြစ်တဲ့လူတန်းထောက်ပံ့ပါမယ်ဖရာ ပြီးတော့တရားအားထုတ်နေတဲ့အဲ့ဒီကြုံကဖြစ်သွားတဲ့ယဟန်ကိုဘေးရန်ကင်းစွာတရားဘာဝနာအားထုတ်နိုင်အောင်လုံခြုံအောင်ကာကွယ်ပေးပါမယ်။ယဟန်တန်ခါကိုလုံခြုံအောင်ဘာလုပ်ပေးမှာတဲ့တော့
เป็นเมียชอบกันมาเก่าละเก่าเดล่ะแต่ตู้จวงอ่ะพี่ตัวอะไรยังฮะพบละเบิดจีไอ้ลูกชอบดอกยินดีทับเชี่ยเนี่ยยังฮะพี่อาจารย์เล็ดด้วยเมียด้วยโจมสิวละเป็นอะไรสิเดล่ะมสิวละเขาอยากรู้น้าเลยเลยเอาไปอย่างเขาอยากรู้ตาดมีดีลูกบ้านเนี่ยสูรุษีเนี่ย ตาดมีกามีบ้ากูอุชาอะไรล่ะมีบ้ากาตาดมีกูอุชาอะไรล่ะกายไอ้ขยันรู้ตาเดียวกันยังห้ามเชื่อตัวอยู่กายยังห้ามเชื่ออะไรเล็ดด้วยเมียด้วยโจมสิวละสิ่งละเอ้ยมาเป็นอะไรอุปมาเราเลดมาอุปมาเลยไปว่าดีเลยเต้นยังเลยเลดมาเดียวเลยฟันดาได้ขีดเต้นเลยเลดมากาเลย อันดีลูกเอ๋ยเนี่ยยังหัวตัวเลยสบายรู้แต่พี่มาเลยเดี๋ยวทำพี่ตัวเลยยังกูลูชดลูชดใครมาล่ะพยากรณ์ไม่ได้แต่ถ้าจะไปดูว่าไม่ได้หรอกลูชดใครมาล่ะลูชดไปรู้เดี๋ยวทำไปเปลี่ยนลูกลูเจ้ามาล่ะส่งพี่มาล่ะมาแล้วบ้าไอ้ลูกมันส่งพี่เก่ามาพยา มาพี่ว่ามาพี่มาลูกก็มาพี่ลูกมาช่วยก็มาพี่เกมิงอาชอบจ้ามาเก่าละเก่าตระพี่ตัดเดมินดอกลูกชอบเดจะวิโดรู้ว่าไอ้เลดมาก็พิจตัวเดยังหางูเดจ้าตาเด็กค่ะเขยิ้วจูบามีเนียเข็มปีบามีสิคูบามีมีสวาพยา เปี๊ยสีลีบาลเลือดรามาเมย์พี่โดเดียวพี่ยังเก่งกว่าอัตโตไนออกกาเวสต้องชอบปีบาเมย์ปลาลูกปีมาเด้เต็มยังชอบจ้ามาเก่าละเก่าเดล่ะนี่นี่กงลุงตาดนาวไอ้ลูกมีสองชายมาเก่าละเก่ามาเวลูกต้องจ้าจ้าปอเอาละเบิดจี เอาน่ะส่วนใหญ่เนี่ยยังพี่อาจารย์เล็ดด้วยจูอ่ะมีสิวละสิทธิ์ละชีวะเนี่ยพี่ลูกเป็นสารตัดเนี่ยชอบอะไรไอ้เรามาเป็นอาจารย์รู้อามีอาจารย์เว้ยโอ้เนี่ยสัพพยาหรากรอสุลัดดีละเมซิมาดีละมหาดีละโอ้เว้ยมาอามีอาจารย์ปัจจุบันดูดีอาจารย์ดัดยันแสนเอโก้อภัยเนี่ยเอโก้น่าสงบอยู่ไอ้อามีสงบอยู่ไอ้เนาะอรหัตผู้บาบาลิก อรหัตผู้ดียันนับพิยาเจนดียันนับพิยาเจนเยอเมียนทรงจูบายันนับพิยาเจนเยอเมียนทรงจูฮะอรหัตผู้เลยไอ้ตามยาพลายันพิยาเจนจูเลยอเมียนอีเลพยาหัวไหลก็นั่นลงนารีปูลงนารี อาจารย์ตั้งมีหาวันตาและอุชีปีรอนนั่งลงนารีเดียเจ้าอิมยาบีบยาเดียเจ้าน้องดามีลมยังนี่เดินนั่งลงนารีบาพชีปีเอวีนี่มีจีเลนตัวบิสุรละอุชีปีมาบันดีบุญโอจีมารมุบาดอมยาสวาพยาบิกันดามยาสวาพยาโฮจาริเดียลอนเนตเดฟเวกองลาบาอิพยา อเวกันดาลนิดเดียนูเวกองลาบาอิมยาสวาพยาดีทับบีอุปมาเนชาวทายาเมสุยังเล่าชีวามยาวันตันเนโกจิตาวาโอโกจิยาเมาทาเรียวุตุกุลันพยาดลูบดีสันนวาวิวริยามยัติยวัซาดิยมพงกเวทาเรียวุตุกุลเนปพอพยาดลูโมลัตตาวะเมกันอาศิเคยา เยสิเลลัมมานิเรบุโกเลโกไกสเวปิโรลัมมันพิอาไลตลูบาเวพยาอันดากาเรวันดีลาเบโซดันดาริยาเมาไม่นิเรเมาใจจีเรมาซีมีเดลังนิทอมปิโรพิอาไลตลูบาเมียสวาพยาอีวามีวาบัมมาชายุลันดูดาลิมบะกวาดามียสวาพยาเชนดินิกาปริยาเยนามียสวาโลจังพิน แต่หมดวิรณลูนารินีอีตัวสิในเนตยานธรรมะโกปากาติโตเทนชาปยารมุไลปาวีจีโนจีนะล้นลุและอุชีปิมา
ปันนิพพานจิมารมุวาโตเมสวะพะยาอิตังอิโตอังทุพะยาตะวิโรติภะคะวันติสัมเมสวะพะยาชิงโกละกังธัมเมสัมเมสวะพะยาโหจาระเตยะโรเมกุละกังภิกขุตังเกสัมเมสวะพะยาชิงอิตะวิตาตังกะโรปังโกละกังตะระนังสิยะเปเผ่าชันตายอกอังโพสังเวตะอัญญะยะระนะกุเวยะโหยะกิสสามิ มีเวสิกัตติมัปปาอิเมสวะพะยาอิสัตตะเกติณีกาสัพพิโรปานุเปตันตัชชินิตะเมกาลัปปะโลมะกะวะโพวิภิณีเรอสัตตะตัมมินติปะกวนตัมโบโนชอบปะตะเกพะยาชิงโกอะโวสะกังสวะมะตะเวระยาวชะไลปะเวตะจีปะยิตะโตเยไอมาตระณะกุง ชอบเกพยาเนี่ยเวเตยเนี่ยเวตังกาเนี่ยเวไปเสียบ้องมากเลยอสัตตะกูรอบาชอบดีบีตัดชินนี่ตะเนี่ยตะกายเนี่ยลูกมาปอกเพียงสุเปลี่ยนกานี้มาตูสิทธิ์มะก้องเสียอะไรชอบดีเลยบาชอบตะเลยลูกสรอก เอสโยมะปันติเอสสะกัมมายะถาบาลังยะถาโมลังยะถาอกุตตะลังปันติบุญโญจิมารมุวาโตเมสวะพะยายะถาบาลังไม่เมธิอะลยอกยะถามงคลตรีวีธิอะลยอกยะถาอกุตตะลังมะเหลมาธิอะลยอกเอสโยภีโกตัมมิระปิจีธิเอสสะกัมมาตะวีโรโกหลวนมูตวาบะวีเมสวะพะยา ตวีโรมาจีมาเกบาเรมาตากูลุกขึ้นมีดาเยเต็นสวาพะยาชิมาวงคันเนเมเบเมนเลบันดิบงโนจีมารมุบาโตเมสวาพะยายอหันจินพะยาตวีโรติธรรมิกะเมนจินเตยเสวะโกจินโน บาโกจินโตธรรมราชานาภีโกตัปปิโรอาตมะมินลุลารามะหุโตวะตยาทะภิเมนผิดลาโตปิตระภากมิโรเมญีโกเอตริยากรณะเมนสีเซหุโตจองจองสีวิตาสีวิเตนเตมาวอรอเปตัญชะเกมิบาวิพะยาวาอภีหุติอองตักเขมิบาวิยัสวะพะยา ตถาเมตโรมิโทพยาตะบิโรอิอิสยาปิกุอิสยาโดปิยาภิมกะวะเมสวะพะยาရှင်ติอายะเตนวรายานาวนองตะบิโรสังสีหน่ายบุอัตวะปฏิกันนาตุติขันมาพะยาเลขันโนมุวะเมสวะพะยาตะบิโรอภิกุเมสวะพะยาရှင်เยเสโรม่องมา ตานารอป้องเยศีรอม่องมาตะบี้รอวนฉะวาอิพะยานอกนองเอดีโลอะเปญโยมะปิ้วมีอองมะตั่มมีอองมะเพ็ดมีอองสองซี้ปู่ยาอติมะปิ้วบะพะยาตีคันมาพะยาโลชอกทะโลเมสวาพะยากะเลยลักขันบะเลยไม่เมเรอะละยอกลောบะรีโธสะรีโมหะรีมัมมานะรีสิ่งตะโลมาหล้วนโมโลมะเหลิมมาเรอะละยอก อติปิ่วมิดาโกพะยาเนี่ยตางาชื่อมาอะปิโลวนชะต้องมันนางาพะยาโรลักขณะเนี่ยติมาปิ่วเรมหาราชะญาติโตมินจีโยอะจินปุคคโลติเอสยัมมิมิจุลุมิเรปิโกเอสะจะโตเปียอะเพ็ญไถตวันติเมนติผิดล้วยยะถาธรรมตยานีลันอะลโยสวะปัตติกะโรติกุสาอิ อายตินองนองขมาตันวรนองนองมตัมมิอองสังสีจินโตมจุลุมิอองสังสีจินโตอาปิสติยอกอิมหาราชะญาติโตมินจีเอตังอีเกโตมิมิจุลุมิเรปิโกปิโลติญญานะเลปิโรตยานีลันอาโยสวากุสาล้วยนองนองเอรีโลปิญญูมจุลุมิอองสังสีหน่ายจินติ อริยตังอภิญญ์วิริยสุมาตตนารมตัตตะโถติญญานะเลกุสะสังสีโตปุคคโลอิโหติจีวายอมเป็นဖြစ်ပါれလို့သัทธานံလို့ရောဆရာဖျားရှင်သည်အဝါစကရုဏာရှိရှုမိန်ကြတော်မူလိုက်ပါပေသည်
มาปะเปตะจิโรยปุถุชนมะมาระพูล่ะมาปะครับดอปะดอตะโมหะจองอหม่องจองมาจับปะเด้ตุตอมามิเตขะมานัมเบอร์1อเปกโกอเปโลนาเลวานัมเบอร์2นัมเบอร์2ตะยานีแลเนญีสวากุซาบานัมเบอร์1ตะยานีสวากุซาบา นัมเบอร์3นอกๆไม่จุลุไม่อ๋อส่องซิบาบันเนชะเลยนัมเบอร์1โกลงมิได้อึกโกเป็ดลุน้าแลแม่นอ๋อจุซาบาปี้ยินเตียนนีลันเนี่ยอัญญีกุซาบาปี้ยินน้องเอ๊ดิอึกเป็ดไม่ลงมิอ๋อเฉิงมาเอ้อล่ะโซยินจีบัวจองเนี่ยพะย่ะก็ตัตตายะย่ออ๋อไม่ฉิไล่ไปเลย อันนี้ขะวันตาลูกท่านอัจฉริยะเลยอตอโอเวลิ้นเป็ดโกหยอกตัวไปอันนี้ขะมามาเปลี่ยนจิตเปลี่ยนจิตเนี่ยฎาตตะเม้งก็ท่านนี้พุ่นเนาะจีมารมุบะโรเมสวะพะหันตะตานิยะคุเฉิงคากาละมามัยยะนบีรอรุติกิสสามาเปลี่ยนญาญะวะโรเมพะยามาเปลี่ยนญิเมเม เมื่อเราเปลี่ยนกันดีบ่พี่ผู้ศรีศรีเสียเลยใส่เนี่ยเลยบ่เปลี่ยนกันดีบ่พี่เอาล่ะมัยยะนบีรอรู้ရှင်บิยนิสวาบะสุราบะหุกิสสะกิสสะญาณบาอิพะยาရှင်บิยนิสุราบาญาเลยบะหุกรณียะลุส่งไปยะตะวนิญาณละบาอิพะยาตะบี้รู้เปลี่ยนบ่าเราเปลี่ยนสุราเมสวาพะยากะ ตินมิญญีสันดาตัยเนี่ยเปลี่ยนเต้นเนี่ยเฉิงโกไรตีบาเร่เตะตะโบสันดาอไตมาเว่เตะพะย่ะก็ตาโหตาเยล่ะนี่โหนี่เยล่ะเอติขะมาอัสสะตัตตะตุอภิโกตีอองตัตมีระนองดาจองเอ้ยไม่เปาะเรมิ้นดีภะคะวะตอเมสวะเพียงชิงโกโรเมจีอิปาติตันโหจารอมุเก่เด ยะหันภิยาจิยะอจุตังมิญญะภะละตุเตยะโรโกอภินันฤทธวะลนิตติภิยวยอนุโมฤทธวะวันเมญนุโมตาทุขอสุติภิยวยอาตนันเตยามะอุฏฐายะฉะยวยภะกวนตะพุทโธฉะปะตะเกมยะชิงโกโรเมญโกภีวาจิตตวะลนอยู่ติสวาชิโคไลติภิยวยบะเดกินังกัตตวะ เมษวาพญาရှင်อาเล่อุฉีกาเล่ยาเยเล่เล่ดีโกปิ่วยเป็กกามีก้าวสวามะตวยเพ้ขวาแก่บาเปรดีเมปิตะเนตะกว่าไอ้มาเมษวาพญาโกชิโคอุฉะเล่ยาเย3จิงป้าไปรอมา เปลี่ยนเนี่ยเปลี่ยนเนี่ยเปลี่ยนตัวราเป็นมิ้นเนาะราตะตะเมียมาเปลี่ยนเนี่ยเปลี่ยนเนี่ยเปลี่ยนน่ะเค้าเรียกว่าเปลี่ยนเนี่ยหละล่ะเปตะอำมาผีเนาะมาเปลี่ยนเนี่ยเนี่ยเปลี่ยวมั้ยดิไอ้มิ้นนี่เปลี่ยนตัวไปแล้วมาจาแกมาเมษวาพระก็ถ่ายนี่แต่ตันก็เปตะกูบาอมิ่งผิดเลยลูกสรอก เอกวิหันโนเมอุจิตตะรุอัตตนะกุไรกะตินาปิฏุลุจูลงเกตโตปิฏุกะตะกะกัมเมนะอภิตัมมิเรกัญจีติอทุตัมมิเรกัญอภิตัมมิเรปิฏุกะตะกะกัญจีติยะยาราสะโหริมิงโกขัตโตตุผโฏตวาปิอุปหัตโตภิสสีตวาปิญิเสลีปิอะเกวิญาณทีมิงหา อภิตัตเตปิตุกาตกะกัญจีโกมะปิゅหมี่แกยินหลูบ่าวมะมาแกยินเปตะจิบามะมาแกยินพอรีเนียมาตะไฉนเนตอตาบันขึ้นไหนเนจีสังไกษาตตะหะตอตาบันขึ้นไหนเนปารมีจักขังมะปี้อูละปี้ดะล่ะคู่รอขึ้นไหนเด้ล่ะ ปามาโลลูบ้องหมาเสียหมากูเสียเต
เอริเสยมาเยโอวาทะริเลขันอภัยโกปัญตะโลภะโทสะโมหะเสยเนี่ยดูจี้ไปดูจี้เลยเดปุปิตุกาตกะกัญญีโกปิ่มเมตวาโรโตตะบันผิดไหนเนี่ยอขွင့်ลั้นนี่ซုံชုံตวาระตันตยาลุงตะคู่ลุงเตมะเนนาอูล่ะสินษาจะหลุบ้องมะมายะสีเนี่ยเสยเตมะมายะสีเนี่ยหลุเปล่าจินน่ะ ภาเกเมตตามีเกเมตตามีบเมตตาโหน้าเลยจ้ะโหมั่นล่ะเปตัจฉีเอไอ้อขွင့်ลั้นนี่ซုံชုံเนี่ยเปลี่ยนไปได้อยู่อะคู่တော့โลหะกုံบีငရဲမှာဘယ်ငရဲမှာတော့အမရကဲဆိုရင်ဒီကံကြီးတွေပြုတယ်ဆိုတာတေပြီးတော့အဝီစီကြာမှာသူ့ဆရာအရှင်ဒေဝရဟာမြေမျိုးပြီးအဝီစီကြာသွားတာ ခုအစားတသက်မင်းကြတော့ဘာဖြစ်လို့အဝိဇ္ဇိတိမကြပဲလောဟကုံကြီးငရဲ့ကြတယ်လို့ဆိုတော့ကသူဒီတုတ်ကိုနာပြီးတော့ဖယံသိကျင်ညိုသွားတာတရားကိုသိကျင်ညိုသွားတာပြည်တယ်တရားကိုပိတ်ပင်နေမင်းမဟုတ်တန်ကတော့သိလေးစားသွားတာရဏတုံးမှကျင်ညိုရှိကပုထုဇဉ်ထဲမှာဖယံကိုသူလောက်ကျင်ညိုတဲ့သူမရှိလောက်အောင်ကိုကျင်ညိုသွားတယ် သူအမားကိုအမားလို့သိမသွားဘူးလားသိသွားတော့ဘုရားနဲ့တန်ခါရှိမှဝုံမချဘူးလားဝုံချပြီးနောက်နောက်အဲ့ဒီလိုတက်ချက်မှုအပြင်းမျိုးမဖြစ်အောင်မပြုတ်မိအောင်မထိန်မို့လားအဲ့ဒါလိုထိန်ပြီးတော့ဘုရားသာသနာမှာပေးတဲ့ယူသာသနာပြုသွားပါတယ်ပထမသင်္ကန်းနာတင်တဲ့အခါမှာတန်ခါဘက်ကမထေကြီးကရှင်မကတ္တပါပါပစ္စည်းလေးပါးတကာကဘယ်မင်းလဲ ไอ้ตาธนาปิ๊กเลยก้าวหมู่นี่จ้ะอวิสิไม่จ๋าเว้ยอู้โลหะกုံนี่ไงเอามาหมยุ่นเลยอะเน่3000อู้ตาธนาတော့เน่บ้าง2500งาเซ่เน่เน่ပဲရှိသေးတယ်အနှစ်3000အောင်းမြုပ်နေတာအဲ့ကျမ်းပြင်ကိုအနှစ်3000ပြည့်တော့ကျမ်းပြင်ဝီစီရောဘုံนี่ไงရဲ့အောက်ရောက်ပြီးအထက်ကိုပြန်ပြီးပေါ်နေတာ3000နဲ့အနှစ် ဆုံးရှုံးနဲ့ပြင်ပြည့်တဲ့ကျိုးရည်မနစ်နာဘူးလားဘာမှလို့ဆရာတင်မှလို့သတိထားကြတယ်ဟုတ်ပါလားအေးပြည့်တဲ့ကျိုးနောက်ကြလို့ရှိရင်အဲ့ဒီမှာအခုလို့သာသနာတော်ကိုပြုစုစောင့်ရှောက်သွားတဲ့ပါရမီမျိုးစေ့ကောင်းမှုတွေကြောင့်ဝိဇိတံဝီအမြီရှိတဲ့ပြည့်စေကဗုဒ္ဓဖြစ်ပြီးတော့မှာပြိဋိဘံစံမလေးမယ်လို့ပြောပါတယ်တဲ့အထာကရာကပြောပါတယ် ဒီတရားနဲ့ဟာလာယရနာလူငယ်အဖွဲ့မြတ်ဗုဒ္ဓဒေသနာတော်ပြန်ပွားရေးတရားခွေများတရားစာအုပ်များသူများစွာရဲ့နှလုံးသားဓမ္မကိန်းဖို့ရအဆောင်ရဲ့လာကြတာနှစ်နှစ်ပြည့်ထိမ့်မှမှာသူဓမ္မလက်ဆောင်ပေးလိုက်တာအေးရွေးမပျော်တော့အေးရွေးမပျော်တော့ညအရေကိုဖန်တီးတဲ့နောင်တမြတ်မှကင်းဝေးကြပါစေနောင်တရစေတဲ့အကုသို့မှုများမှာရှောင်ကျဉ်နိုင်ကြပါစေလို့အတိပေးဆန္ဒ